လေးစိန် entertainment channel ကိုအားပေးနာဆင်နေကြတဲ့ချစ်စွာသောပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။ဒီရက်ကြားထဲမှာဇလန်းကောင်းလေးကြီးရေးသားနေလို့တင်ဆက်တာကြန့်ကြသွားတဲ့အတွက်အနူးညွတ်မြစ်တရခံပါရခင်ဗျာ။ဒီနေ့မှာတော့စောင့်ဆိုင်းပြီးအားပေးနာဆင်နေကြတဲ့ချစ်စွာသောပရိသတ်တို့အတွက်ကျွန်တော်လွန်ခန့်ရေးသားထားတဲ့ထူးဆန်းတဲ့တစီအင်အိုကြီးဆိုတဲ့ဇလန်းကောင်းလေးတပုတ်ကိုတင်ဆက်ပေးသွားမှာဖြစ်ပါရခင်ဗျာ။အားပေးနာဆင်တော်မူကြပါအောင်ခင်ဗျာ။1989ခုနှစ်မေလ14ရက်စနေနေ့ Springfield မြို့ Missouri ပြည်နယ် America နိုင်ငံလူခေါ်ဘဲသံကြားလိုက်တာကြောင့်မနက်စာစားတောက်နေတာကိုခဏရပ်ပြီးတကားဖွင့်ကြည့်လိုက်တဲ့အခါငယ်ရင်းတွေဖြစ်ကြတဲ့ Martin Brian တို့အမွှာညီကိုနှစ်ယောက်နဲ့ Albert တို့ဖြစ်နေပါတယ် Morning Oliver Morning Albert ဘယ်သွားကြမလို့လဲအားစီတက်လာလာလားအေးဟုတ်တယ်ဒီနေ့တော်ဝက်သွားပြကြမလို့မင်းတို့ကလည်းကွာငါ့ကိုကြူမပြောကြဘူးလာအိမ်ထဲဝင်ကြအဲဖတ်တို့တုံးရောက်အိမ်ထဲဝင်လာကြပြီးဆိုဖာပေါ်မှာထိုင်လိုက်ကြတယ်မင်းခုဘာလုပ်နေလဲအိုလီဗာမနက်စာစားနေတာအခုမှအိယာနိုးတာလားဟုတ်တယ်အဲဖတ်တော်ဝက်ပြမဲ့ဆိုလဲကြိုပြီးဖုန်းဆက်ပေါ့ကွာငါတို့လည်းအစီအစဉ်မရှိပါဘူးမနက်ကမှမာတင်တို့ညီကူနဲ့ဖုန်းပြောပြပြီးချက်ချင်းအစီအစဉ်ဆွဲလိုက်တာဒီနေ့စနေနေ့ဆိုတော့အားလုံးအလုံးနားကြတယ်လေမင်းလည်းအလုံးအားရမို့လားအိုလီဗာအားရပါကွာပြင်းနေတာနဲ့တော်ပဲအိုကေလေသွားကြတာပေါ့မနေ့စာစားလက်စားဆိုသွားစားလေကွာမစားတော့ brand လမ်းမှာအစာပြေစနက်တစ်ခုခုစားလိုက်တော့မယ်မင်းအဖေနဲ့အမေရောအပြင်သွားကြလားအေးဈေးသွားဝင်နေကြတယ်ခဏစောင့်ကြကွာငါဝတ်စားလေးပြီးတနက်နဲ့လူအပ်တာတွေထည့်လိုက်ဦးမယ်လှုပ်ရှားရှိတာလို့အိုလီဗာငါတို့စောင့်နေမယ်အိုလီဗာကစားလက်စားပကံလေးကအစာတောက်တီကိုအမိုက်ပုံးနဲ့တုံထည့်လိုက်ပြီးအကံကိုပင်စင်နဲ့ထည့်လိုက်ပါတယ်။အဲဒီနောက်အိတ်ခမ်းနဲ့တွားပြီးဝစားလဲကကြောဖို့အိတ်သေးကိုလူအပ်တဲ့ပစ္စည်းတွေထည့်လိုက်တယ်။အားလုံးပြည်စည်းသွားတဲ့အခါအိတ်ခမ်းနိုင်ရမှာချိန်ထားတဲ့ Remington 700 Bolt Action Rifle ကိုယူကဇပွဲအံဆွဲတွေကကြီးစံနဘူးထုတ်ပြီးကြောဖို့အိတ်သေးကိုထည့်ကအိမ်ရှိကိုထွက်သွားပါတယ်။ငါဆင်းနေဖြစ်ပြီးတွားကြမလား။တွားကြတာပေါ့။ Okay, let's go. အပြာရောင် Ford LDD ကားလေးကအိုဇက်ပြူဦးတေကအဝေးပြေးလက်အမှတ်65ပုံမှာပြေးလွှားနေပါတယ်။ငါတို့တော့ဝက်နှစ်ကောင်ပဲပြစ်ခွင့်ပေးတယ်အိုလီဗာ။ဘလို့ဖြစ်လို့လဲ။ပြီးခဲ့တဲ့နှစ်ကတော့၄ကောင်ပြစ်ခွင့်ပေးသေးတာ။မျိုးစိတ်ထိမ့်သိမ့်တာဖြစ်မှာပါ။နှစ်ကောင်ဆိုလဲနှစ်ကောင်ပေါ့ကွာ။မနေ့ကစားဦးမလားအိုလီဗာ။နောက်နိုင်ဝက်ဆိုရင်ရောက်ပြီ။ငါတို့တော့စားပြီးထွက်လာကြတာ။မစားတော့အဲဘတ်။ငါတို့မှာတော့ပေါင်မုန့်နဲ့အသားဘူးတွေပါတယ်။အဲ့ဒါဆိုနေ့လေစားနဲ့ပေါင်းစားလိုက်တော့မယ်။နင်းတို့ကကြိုမပြောထားတော့ငါဘာမှစီစဉ်လို့မရဘူး။ရပါတယ်အိုလီဗာကိစ္စမရှိပါဘူးအခုသွားမယ့်နေရာကအရင်နေရာမဟုတ်ဘူးအိုလီဗာဘယ်နေရာလဲအဲဘတ်အိုဇက်မြို့ကနေမိနစ်30လောက်မောင်းရအောင်မယ်အဲ့ဒီနေရာကအိုကလာဟိုမားကတောဝက်တီလိုပဲအကောင်ကြီးတွေရတတ်တယ်အိုကေလေမရောက်ဘူးသေးတဲ့နေရာဆိုတော့စိတ်ဝင်စားဖို့ကောင်းတာပေါ့အိုဇက်မြို့ကိုရောက်တဲ့အခါမြို့ကိုကျော်လွန်ပြီးတောဝက်ပြည့်မဲ့နေရာအထိမိနစ်30လောက်မောင်းရပါသေးတယ်တောဝက်ပြည့်မဲ့နေရာရောက်တဲ့အခါကားစည်းစာသာသွားနိုင်တဲ့တောလန်တိုင်းတောထဲကိုဝင်ရပါတယ်အရေးအာဝတာကောင်းပြီးချုံရွှဲရှင်းတဲ့နေရာတစ်ခုကိုရွေးချယ်ပြီးတဲ့အခါမှာတော့လေးရောက်နားယူအိတ်ဆက်နိုင်မဲ့မိုးရေကဖြင်းနဲ့ပြုတ်လုထားတဲ့တဲငယ်တက်ကလေးတစ်ခုထိုးလိုက်ကြပါတယ်။အားလုံးပြည်စီသွားတဲ့အခါမှာတော့အမဲလိုက်ဖို့တောက်ချဝတ်စုံတော်စီဖနတ်တွေဝတ်ဆင်ပြီးတနတ်တွေကိုစစ်ဆေးကြကြီးစံတွေထည့်ကြပါတယ်။စားတော့ပြီးမှအမဲပြကြရင်ကောင်းမယ်။အကောင်းဆုံးတော့ ever ဒါဆိုရင်တယောက်ကကော်ဖီဖြော်ထားလိုက်။တဘူးထဲမှာရင်နွေးရှိတယ်။မအားညီကိုနှစ်ယောက်ကပါမုတ်ကိုကွန်ပီညှပ်လိုက်ကြမယ်။ Okay Martin စားတော့ပြည်စည်းသွားကြတာနဲ့လိုအပ်တဲ့ပစ္စည်းတွေယူပြီးတော်ဝဲပြစ်ဖို့သွားကြပါတော့တယ်။လူခွဲသွားကြမလားအဲဘတ်။မင်းနဲ့ငါညာဘက်ကိုသွားမယ်။အမှွာနှကောင်ကဘယ်ဘက်ကိုသွား။လူမခွဲနဲ့အိုလီဗာ။တော်ဝဲတွေကိုရင်ရှားမယ်။အခုထိကျတော်ဝဲချီတော်မတွေ့သေးဘူး။ကောင်းပြီအဲဘတ်အတူရှာကြတာပေါ့။အေးဒါပေမဲ့အလောင်းစားတစ်ခုတော့လုံးကြအောင်။ဘယ်လိုအလောင်းစားလဲအိုလီဗာ။တနတ်လေးလက်ကအမျိုးစားမတူသလိုသုံးနဲ့ကြီးလည်းမတူကြဘူးကွာ။တော်ဝဲတကောင်တွေ့ရင်လေးရောက်ဝိုင်းပစ်မယ်။ချက်ကောင်းထိတဲ့ကြည်စံပန်ရှင်ကိုကျန်တဲ့သုံးယောက်ကတယောက်ကဒေါ်လာ900နဲ့စုချကြမှာကွာဘလို့လဲဝါတိတ်ကောင်းတဲ့ကြံမဲ့အိုလီဗာငါရမ်းသဘောကျတယ်အမောင်ကြီးနော်မင်းတို့နှစ်ယောက်ကဘလို့လဲကြိုက်တယ်ကြိုက်တယ်ငါတို့လည်းသဘောတူတယ် excellent idea ကွာဒါဆိုခေါင်းဆောင်ကဘသူလဲ yes အဲ့ဒါအဓိကငါတော့အိုလီဗာကိုယူမယ် तू ကငါတို့ရဲ့အထွေကြုံပုံများတယ် तू ဖေမစ္စတာဒန်နီယယ်ကလည်းစစ်သားဟောင်းမုတ်ဆိုးကြီးအိုလီဗာစိတ်တော်မဆိုးနဲ့ငါတော့အမဲလိုက်တဲ့နေရာမှာမင်းကိုခေါင်းဆောင်ဖြစ်သဘောထားနိုင်ပြီမဲ့တကယ်ရေးကြုံတဲ့အခါဆုံးဖြတ်ချက်ချဖို့နှောင့်နှီးတယ်ကြော့ညံ့တယ်အဲဘက်ကရဲရင်တယ်ဆုံးဖြတ်ချက်ပြသားတယ်မ
ngarau minum ni awal selalu kongsang bu pujian le. Minum ni awal kongsang yang pu sen bilik le. Lule apa? Maden, Oliver ngarai amela dia ni ama pu dore. Aku tawa pipu tuwe usang masi. Ngarau minum ni awal bu bawmi lusi jene. Ngarau le tujuh si jah bidawa. Tasyu kongsang mutha ne lo. Tu bu bawmi tingwak ni ne lu jam le. Lule, okay, terbawa dulu. Tasyu salai jara bo. Okay, let's move. Tabahatu ni ni ni, Oliveru liat, lewajen yang lagi jadi, tahu apa siapa ini, sate marol le. Oliveru liat ga, atas nasi ni bersih jadi lo, tu le pelan ni jawab. Liat sulunga, amela de ni ama wadana duja dulu, basket bok zara ni ama le, tujuh jari tu riba. Oliver ga, solo ilunga malu gaybi, madenga, soya bandku ga, bunyamba. Brianga, sata gong sisi china mata wanthan sangat cipi, apa garo, Ford ga kum ni ye. Jom pergi mana? Tawon utara, tawon gantiau ba. Wanita itu lengan ini tuja bime, wadana tuja lu, pautin mili lu, piawa mawa. Hakanari ni jauhi. Tasha tu mene aku, ama dalu ame. Hari suka beri binga di nama mienzong le jizong me. Elbaga, kama ceksorah le demiang utobi, mienzong tu bimpi de, suka beri tu bimji ya pensiu, demiang ne cumbi, ama dalu lebar. Luzu kau doa di nama piansong jame no? Okay, Albert. Raja mulu mewu gongsang lu baru ngapio lah. Thalai baru kuah. Tua jazu. Nenye saunya di. Tawa dek kau mama tuiro. Oliver baru sejak jani jawabi. Tawa pide paya ngaru tu pade sih jala. Nia ni mana ni dala. Tawa mepi one jono kau nama tuiro. Suga beri bini sih ni dala. Tawa sih usih ame. Sih aku sedoa jame kuah. Yes, Oliver. Mepi orang mana? Aku di bah kau mama tuiro. Tawa pide pergi lo si mama, ni amat dulu mudah ya. Jenama awal ni apa cuma, sah bicara bawa. Minat bawa Brian. Nenek cawan ayam lama, cawan dua dan tawa dan ni jalan ya lo. Oliveru alam kau tang dua bi, mana dia u, mountain thalai jabal. Atta nara khushi te dekabe, tapi kau bi ni ayu thaja me. Okay Oliver. Oliveru liau lu kau bi, tapi ne kau ga, tanah piau ni u, tawa atta nara si, thochin thaja bal. Jaga mawe, saya pergi ni, cuma ada dua jiji kong, cung ni dekat cuala bar. Dua jiga, yang tu nang kami, panwen jiu susah ni bar. Kena jama, yang tu si ni dah, nang kami lade dua jiga, nampian lele dek cing mawe. Oliver siaga tenat tenat tu, Elba tu siaga tenat tenui, mian mian sain sain, cepat dua ke bar. Jiji mian dua le dua jiga, beu ling dua bi. Tapi baru le, apa bih? Mian lagi jazu. Eba ga tenang kain bi, tawa naku pilih dua leka. Oliveru tu yang le, Eba naga ni pilih dua jawab le. Ngapir le dah nyabel pilih uno. Eh ngapir dah payu ti dua le tenabe Oliver. Ngale kau cipet dah luar dua lama di. Kau ti no kau sayi bi bi ne mamu. Brian, Mia, ngapir dah tembah memandu dua le Eba. Ngalor dua lah tangan le luar bi bawa. Mimi mama caca ni le tujuh ribu cia kami lain ah, tania yau ma tujuh ribu mudi lalu, alu jatuh naja bal. Tujuh ribu mudi lalu, eh hodie, lu kau bi saja me, tawa ka bau ngah jo lau si me. Aro tawa tu rane, tapung jadi dengan sarai gupu ma, nere kau imu, hodie mana? Tu rane doni gu niok jinsong tapung jaya me. Okay Brian, aro jizan yau jinsha me, cai mici lalu mau nama, tu ribu ang saja me gua. Okay Albert. Lupian saja men. Oliveru liat lupian bintu awak siapa ni? Tapi bini, amang dua, jisoo lagi babi. Hey, tapi ni nasha, di mana awak mabes sih men? Okay Oliver, tapi itu wenwen ni, tawa siapa nak pun lagi jara, nyasha naik turiati, tawa si kamu, matu jawa. Lupian suja men. Apa kah lupian subu obyolai dajau, Oliveru along lupian sula jawa. Sa shalom pido, mana jama shalom men? Kamu biasa. Di ni kau mengkong gua, lemah show je mai show lah ya. Madinga, tanah gua bukan mending, sejauh lebih biar lagi bar. Tua jazu gua, kau mahu sahing tahu yang segera jual apa? Oliveru liat, dah mesti wenwen ni, kau mahu biasa, lembah mahu jual apa? Cung nuai bayi bawang ni sah, nyepin sih ini udah, mesti ni apa? Albert, malu lari lembah ni. Hole Oliver, tahu apa dia dongah, wajah cabai ni mesti mew, malu lemah ni. Kena ya jauh. Elba ga alam ujian kainai bi,
ရရှိမနာကိုကြည်ကမှန်းဆနေပါတယ်တခုခုတော့လွဲနေပြီငါတို့လာတဲ့လမ်းမဟုတ်တာတော့တေးကြတယ်ဘယ်လိုလုပ်ကြမလဲအဲ့ဘတ်မျက်တွေဖုံးနေတော့လမ်းလျှောက်တာအဆင်ပြေမှာမဟုတ်ဘူးဝတ်တကြပင်နေကြရပဲဖောက်ထွက်ကြမယ်လမ်းဆုံးရင်တော့ရောတွေ့မှာပေါ့ကွာဖြစ်ပါမလားအဲ့ဘတ်ငါတို့မှာတခြားနီးလမ်းရွေးစရာမရှိတော့ဘူးဘရန်မဖြစ်စဘူးလမ်းပြောက်ရတယ်လို့ကွာငါတို့မရောက်ဘူးတဲ့နေရာတစ်ဆူတော့ဖြစ်တတ်ပါတယ်စိတ်မပူပါနဲ့အဲ့ဘတ်ပြောသလိုဝတ်တချပင်နေကြာကနေဖောက်ထွက်ကြတာပေါ့။အိုလီဗာတို့လေးယောက်ဓမီကိုစီနဲ့ဝတ်တချပင်ကြီးဒီအောက်ကနေရှောက်နေကြပြီမဲ့တောအုပ်လူဖြစ်နေတဲ့ဝတ်တချပင်နေကြားထဲမှာတဝဲလေလေဖြစ်နေကြပါတယ်။အဲ့ဘတ်မင်းပြောတဲ့တိုင်ရှောက်လာတာအခုည10နာရီထိုးတော့မယ်နော်။ကဲမို့ဒီညရောက်နိုင်မှာအောင်မလား။တခုခုတော့မှားနေပြီ။ရှောက်လဲစားနဲ့ဆက်တာရှောက်ကွာ။အရန်လဲစိုးရင်နေကြနဲ့။တောဝက်ကိုပဲသတိထား။ညဘက်အဆာရှာထွက်တုံးပဲပင်းတို့လို့ကတော့ပြေးပေါက်မှားနေမယ်။ငါတော့စာလဲစာညောင်းလဲညောင်းနေပြီအဲ့ဘတ်အာတင်ထားစမှာဘရန်စိတ်တက်မကြပါနဲ့အတွေ့အကြုံတစ်တည်းရတာပေါ့ကွာစကားတပြောပြောနဲ့ရှောက်လာရင်တနေရာရောက်မှာတစ်သားအင်ကြီးတလုံးတွေ့လဲလို့အိုလီဗာတို့လေးယောက်ခြေလမ်းနေရက်တန်သွားကြပြီးအင်ကြီးကိုဓမီနဲ့ထိုးကြည့်ကြပါတယ်အင်ကြီးကအိုဟောင်းနေပြီးကာယံထားတဲ့တစ်သားချို့လဲကွာကျနေပါပြီကြေအောင်လိုက်အောင်မရှိတဲ့ညမမုံမှာတီတီမမရှိနေတဲ့အင်ဦးကြီးကခြောက်ချားဖို့ကောင်းနေပါတယ်အဲ့ဒီအင်ကိုသွားကြည့်ကြအောင်ဘာလို့ပို့သွားမှလဲအဲ့ဘတ်ကဲမူရောက်ဖို့သာသွားစမ်းပါကဲမူကိုရောက်ဖို့ဆိုတာမသေးကြသေးဘူးခဏတဖြုတ်နားလို့ရတာပေါ့ဟုတ်တယ်အဲ့ဘတ်ပြောတာမှန်တယ်ငါလဲခြေသလုံးတွေတောက်တင်းနေပြီဒါဆိုလဲသွားကြည့်ကြတာပေါ့ကွာအင်ရှင်ရှိရင်လဲမေးလို့မြန်းလို့ရတာပေါ့ Okay သွားကြစို့အိုလီဗာတို့လေးယောက်အင်ဦးကြီးရှေ့ကိုရောက်တဲ့အခါအိုဟောင်းဆွေးမြည်နေတဲ့နှစ်ယောက်စီးဒန်းတစ်ခုကစီးချူနေပါတယ်မာတင်ကအိုလံပတ်ကင်မရာလေးနဲ့အင်ဝူကြီးကိုဓာတ်ပုံရိုက်လိုက်ပါတယ်။ငါတို့လေးယောက်ဒီအင်ကြီးရှေ့မှာဓာတ်ပုံရိုက်ကြမလား။အေးကောင်းတယ်မာတင်အမှတ်တရဖြစ်တာပေါ့။ဘရန်ငါတို့ရိုက်ပြီးရော့။တယောက်တည်းလက်စီဓာတ်ပုံရိုက်ပြီးကြတဲ့နောက်မှာမာတင်ကကင်မရာကိုကြောဖို့အိတ်ထဲပြန်ထည့်လိုက်ပါတယ်။လူမနေတာကြားပြီးထင်တယ်။တကားကလည်းဆွေးပြီးပြင်ကုန်မြင်နေတော့တက်နေပြီ။ဗင်းပေါက်တွေလည်းပျက်စီးနေပြီ။ဘရန်ပြောတာမှန်ပါတယ်။ဝင်ပေါက်တကားမှာပြင်ကုန်အိမ်ကြီးစုဖွဲ့နေကြပါတယ်။အဲ့ဘတ်ဘာလို့မလို့လဲအိမ်ထဲဝင်ကြည့်မလို့လေဝင်ပါနဲ့ကွာကဲမို့ရောက်ဖို့ဆက်သွားကြအောင်အာငါဝင်ကြည့်မယ်ကွာအိုလီဗာတားပြီမဲ့ကဲဘတ်ကညှင်းဆန်ပြီးအိမ်တကားကိုတုံးဖွင့်လိုက်တယ်တန်ကြီးတက်ပြီးစီငတ်နေတဲ့ပတ်တာတွေကထိတ်လန့်စရာကောင်းတဲ့အတန်ထွက်လာလို့မာတင်နဲ့ဘရန်တို့နှစ်ယောက်နောက်ကိုတလှမ်းချင်းဆုပ်သွားကြပါတယ်အိမ်ကြီးထဲကိုဝင်သွားတဲ့အဲ့ဘတ်ကိုအိုလီဗာတို့သုံးယောက်ကဓာမီထိုးပေးထားကြပါတယ်အဲ့ဘတ်ဝင်သွားပြီးခဏကြာမှတော့စူးစူးဝါဝါအော်လိုက်တဲ့အတန်ကိုကြားလိုက်ရတာကြောင့်အိုလီဗာတို့သုံးယောက်အဲ့ဘတ်တွေစိတ်ပူသွားကြပါတယ်ဟာဟေးအဲ့ဘတ်ဘာဖြစ်လဲမသိဘူးငါတို့အိမ်ထဲဝင်ကြည့်ကြအောင်အိုလီဗာတို့သုံးယောက်တနတ်တီမောင်းတင်ပြီးဝင်သွားကြတဲ့အခါအိမ်ထဲမှာအဲ့ဘတ်ကိုမတွေ့တော့ပို့ပြီးစိတ်ပူသွားကြပါတယ်အဲ့ဒီအချိန်မှာပဲအင်ဟူကြီးရဲ့အတွင်းဘက်အခန်းတစ်ခုထဲကပစ္စည်းတစ်ခုပြုတ်ကျက်တဲ့ကြားလိုက်ရပါတယ်အတန်ကြားတယ်မာတင်မင်းတို့ကြားလိုက်လားအေးကြားတယ်အဲ့ဒီကိုသွားကြည့်ကြအောင်အဲ့ဘတ်တခုခုဖြစ်နေပြီတင်တယ်သွားကြမယ်အိုလီဗာလာဘရန်မကြောက်ကြနဲ့နော်အကြောက်လုံးပြီးကိုလူကိုပြန်ပြစ်မိနေမယ်အိုကေအိုလီဗာအတန်ကြားရအခန်းတကားကဟနေတာကြောင့်အိုလီဗာကတနတ်နဲ့ချိန်ထားရင်ခြေထောက်နဲ့ဖြည်းဖြည်းချင်းတွန်းဖွင့်လိုက်တဲ့အချိန်မှာ Oh my gosh ယုတ်တဲ့မြင်လိုက်ရတဲ့ခြောက်ချဖို့ကောင်းတဲ့ရေတန်ကြီးနဲ့တူကြောက်စရာမျက်နှာကြီးကိုမြင်လိုက်တာနဲ့အိုလီဗာတယောက်ဖျားတာပြီးခလုတ်ကိုဆွဲညှစ်လိုက်ပါတော့တယ်။တနတ်ပြောင်းကဘေးကိုရိုင်သွားပြီးလွဲချော်သွားခဲ့တာကပဲကံကောင်းတယ်လို့ပြောရမှာပါ။အပြစ်နဲ့တော့အိုလီဗာငါပါဟ။ကြောက်စရာမျက်နှာကြီးကိုခွာလိုက်တဲ့အခါအဲဘတ်ဖြစ်နေတာတွေ့လိုက်ရတော့အိုလီဗာဒေါသထွက်သွားပါတယ်။ဘူးရှစ်ခွေးမသားအဲဘတ်ဘာကြောင့်အခုလိုလုပ်ရတာလဲ။ထိသွားသေးလား။မထိပါဘူး။ပြစ်မယ်ဆိုတာတီးလို့တနတ်ပြောင်းကိုတွန်းလိုက်တာကြောက်သွားကြတယ်မဟုတ်လားရုတ်ရက်ဆိုတော့လန့်သွားတာပေါ့ကွာမင်းလဲကံကောင်းလို့မသိတာစိတ်ချော့ပါကွာငါကမင်းတို့ကြောက်သွားအောင်ချောင်းလိုက်လိုက်တယ်ပါအင်ကြီးကတော်တော်စိတ်ဝင်စားဖို့ကောင်းနေကွာဘာမှစိတ်ဝင်စားဘူးငါစိတ်ရမ်းဆိုးနေတယ်အဲ့ဘတ်စိတ်မဆိုးပါနဲ့တကယ်ကြီးဟာငါတောင်းမှန်ပါလေကွာလာပါကွာအင်ကြီးကိုလေးလာကြအောင်စိတ်မဆိုးနဲ့တော့အိုလီဗာလဲစိတ်ချော့လိုက်ပြီးအင်ကြီးကိုလေးလာကြပါတယ်ဟိုမှာမိရင်တလုံးကွာအဲ့ဘက်ကမီးအိမ်ရှိရာရှောက်သွားပြီးဓမီနဲ့ထိုးကြည့်လိုက်ပါတယ်။အထက်မှာရေနံစီရှိတယ်ကွာ။အဲ့ဘက်ကကြောဘုတ်အိတ်ချလိုက်ပြီးကြောဘုတ်အိတ်ထဲကမီးချစ်ထုတ်လိုက်ပါတယ်။အ
အဲ့ဒီနောက်မိရဲ့မန်ကိုဖြုတ်ပြီးမိစာကိုမိကြီးလိုက်တဲ့အခါအောက်ထပ်တထက်လုံးလင်းထိန်သွားပါတော့တယ်အဲ့ဒီအခါမှာအင်ဦးကြီးရဲ့အင်ရှီခန်းကိုအဒီထားမိလိုက်ကြပါတယ်တသားချမ်းမင်းကရောင်စင်းမရှိတော့ဘဲမွဲချောင်းနေပြီးဖုံလင်းလင်းတက်နေပါတယ်ဦးကျိုးအတက်လက်တွေနဲ့တမင်ခေါင်းကိုနေရာမှာချိတ်ဆွဲထားပြီးအဲ့ဒီအောက်မှာတော့1960ခုနှစ်ထုတ်ရီမန်ဒန်မော်ရယ်8စီမီအော်တိုမက်တစ်ရိုင
ပင်ကူအိမ်တွေတွေ့နေပြီမဲ့ဆေးရောင်ပင်းမိသွားတာပိုးစားချခဲ့တဲ့မျိုးမရှိတာကထူးဆန်းနေပါတယ်။အကြီးကားရဲ့အောက်ခြေမှာတော့ဖုန်လင်းလင်းတက်နေတဲ့အပရိတ်ပီယန်ကိုနိုင်ငံကစံနေရာတလုံးရှိပါတယ်။ပရီဘောကပစ္စည်းစုံစုံလင်းလင်းမရှိပဲဟောင်းနှွားဆွေးမြင့်နေတဲ့ဆိုဖာတိုင်းကိုတလုံးနဲ့စပွဲကောင်တလုံးသာရှိပါတယ်။ညာဘက်နိုင်ငံမှာတော့ဖုန်တက်ပြီးပင်ကူမြင့်နေတွေ့ကပ်နေတယ်။တံပ
ော့ကြီးမားတဲ့ရမတန်းကြီးတွေကအကောင်းပကတိရှိနေပါသေးတယ်မာတင်ဓာတ်ပုံရိုက်ထားအောင်ကင်မရာကိုအသင့်ကင်ထားကွာအိတ်ထဲထည့်မထားနဲ့ငါဟိုခန်းထဲဝင်ကြည့်ပြီးပြီစပွဲတစ်လုံးနဲ့တက်တာတစ်ခုပဲရှိတယ်အနောက်ဘက်ကိုသွားကြည့်ကြစို့တော်ဘီအယ်ဘတ်ဟာမကြည့်ချင်တော့ဘူးမင်းတို့မကြည့်ချင်နေငါသွားကြည့်မယ်ဒီညတော့ဒီအိမ်ကြီးမှာပဲနားရတော့မယ်အယ်ဘတ်ကပြောပြောဆူဆူနဲ့အိမ်ကြီးရဲ့အနောက်ဘက်ကိုသွားတဲ့အခါအိုလီဗာတို့တုံအောင်လဲလိုက်သွားကြရပါတော့တယ်အိမ်နောက်ဘက်ကထမင်းစားကမ်းမှာတော့ဟောင်းတွန်းဆွေးမိနေတဲ့ထမင်းစပွဲကုန်နဲ့ထိုင်ကုန်နှလုံးရှိနေပါတယ်ဒီအိမ်ကြီးရဲ့ပရိဘောဂပစ္စည်းတွေကခုခေတ်လက်ရမဟုတ်နိုင်ဘူးဒူမနီတာတော်တော်ကြာပြီထင်တယ်အင်ရှင်တွေကဒီအိမ်ကြီးကိုပြစ်ထားခဲ့ပြီးတနည်းအားပြောင်းသွားကြတာနဲ့တူတယ်အဲ့ဘက်ကနောက်ဖေးကန်းကိုဓမီနဲ့လှည့်ပတ်ကြည့်ရှုပြီးတွေးတွေးဆဆပြောလိုက်ပါတယ်အဲ့ဒီနောက်ရီးဘိုဆောင်သုံးပစ္စည်းတွေထည့်တဲ့အရှိစဲပြီးအမြင့်၄ဘီလောက်ရှိတဲ့ဘီရိုတကားကိုဖွင့်ကြည့်လိုက်တဲ့အခါကျွေနဲ့ပြုတ်လုထားတဲ့ပကံခွက်ရောက်တွေနဲ့ကျွေစွန်းတွေအပြင်တံဘူးသုံးဘူးတွေ့လျရပါတယ်။တံဘူးနှစ်ဘူးမှကတ်ထားတဲ့ဒစိစကူတွေကတော့ဆွေးမြေ့ပြီးကျွေကြနေပါပြီ။ဂျန်တဲ့ဘူးတစ်ဘူးကတော့တပိုင်းတစ်စကျန်နေပါသေးတယ်။အဲဘက်ကလေဘယ်တပိုင်းတစ်စကျန်နေသေးတဲ့တံဘူးတစ်ဘူးကိုယူကြည့်တော့မေးမိန်နေပေမဲ့ဖတ်လို့ရနိုင်သေးတဲ့ clock ဆိုတဲ့ဒစိနဲ့ beef ဆိုတဲ့စာနဲ့အတူApril 1932လို့ရိုက်နေထားတာတွေ့လျရပါတယ်။အမဲသားဘူးထုတ်လုပ်တဲ့နှစ်က April 1932ဆိုတော့တော့ကြပြီပဲ။ဒါဆိုဒီအိမ်ပန်းရှင်တွေက1932တည်းကဒီအိမ်မှာမနေကြတော့တာဖြစ်မယ်။အဲ့ဘက် April 1932ဆိုတာကုမ္ပဏီတည်ထောင်တဲ့နှစ်ကောင်မဖြစ်နိုင်ဘူးလား။မာတင်မေးလိုက်တဲ့အခါအိုလီဗာကကုမ္ပဏီဒီအားလုံးကသူတို့ကုမ္ပဏီဘယ်နှခုနှစ်ကတည်ထောင်ပါတယ်ဆိုတာကို establish in ဆိုပြီးနောက်ကခုနှစ်ပဲထည့်ကြတယ်။နေ့တွေလတွေမထည့်ကြဘူးမာတင်။အဲ့ဘက်ပြောတာဖြစ်နိုင်တယ်။နေချောင်းကွာတေချောင်းဘူးဖွင့်ကြည့်ကြမယ်။အဲ့ဘက်ကကဘက်မှာခြေထားတဲ့အမဲလိုက်တစ်မြောင်ထုတ်ပြီးတံဘူးကိုထိုးပေါက်ဖွင့်ကြည့်လိုက်တဲ့အခါစိုးရွားတဲ့အနက်နဲ့တူမဲညင်နေတဲ့အသားတုံးတွေကိုမြင်တွေ့လိုက်ရလို့မျက်နှာလွှဲလိုက်ပြီးဗဒဲမောက်ကနေအပြင်ကိုလွှတ်ပစ်လိုက်ပါတယ်။နိုင်တကွာတေချာပြီးကိုလူလူဘာတေချာတာလဲအဲ့ဘက်ဒီရင်ကြီးကိုပန်းရှင်လေးပစ်ထားခဲ့တာ1930နှစ်လောက်ဆိုတော့တေချာတယ်။ဒီနေရာမှာအမဲလာလိုက်တဲ့လူတွေမမြင်ကြဘူးလားမသိဘူး။မင်းပြောတဲ့အတိုင်းငါလည်းစဉ်းစားမိတယ်။တောဝက်ပြင်မဲ့အမဲလိုက်မဆူးရီမမြင်ရဘူးလား။မရောက်ကြဘူးလား။ဘာလို့လဲတောဝက်လိုက်ဖို့တတ်မှတ်ထားတဲ့နယ်နိမိတ်ကိုကြော်လွန်သွားပြီထင်တယ်။ဖြစ်နိုင်တယ်အိုလီဗာ။ငါလည်းအဲ့ဒီလိုပဲထင်တယ်။ငါတို့ကမ့်ချတော့အဲ့ဒီနားမှာရှိတဲ့တစ်ပင်တွေကဝတ်တချပင်တွေမဟုတ်ဘူး။တောဝက်ပြစ်ဖို့ထွက်လာတဲ့လမ်းတစ်လျှောက်မြေရိုင်းရှည်တွေမမြင်မိဘူး။အခုခုမှားနေပြီဆိုတာငါသိတယ်။အခုလောလောဆယ်တော့ဒီအင်ကြီးမှာညအိပ်ရမှာပဲ။မနှမိုးလေးမှကမ့်မှုရှာကြတာပေါ့။မာတင်အင်ရှိကန်းကိုဓာတ်ပုံရိုက်ထား။ငါမှဖလင်တလီပဲပါတယ်နော်အယ်ဘတ်ရတယ်မာတင်အခုဒီအင်ကြီးရဲ့အတွင်းကန်းကိုရိုက်ငါနောက်ဖက်ဆက်သွားမယ်အိမ်နောက်ဖက်ကိုရောက်တဲ့အခါအုတ်နဲ့လှုပ်ထားတဲ့ထင်းမိပုံနဲ့အတူအုတ်ခုံပေါ်တင်ထားတဲ့တတုအိုးတွေကိုတွေ့ရပါတယ်အိမ်သားနဲ့ရေချိုးကန်တက်သားတကားတွေကလည်းဆွေးမြေ့ပြီးပတ်တာတွေပြုတ်ကတွဲလောင်းကျနေပါတယ်အိမ်နောက်ဖက်ကိုထွက်တဲ့တကားကိုတွန်းဖွင့်ကြည့်လိုက်တဲ့အခါဆွေးမြေ့နေတဲ့တကားကပြုတ်ထွက်သွားပါတော့တယ် Oh my gosh အဲ့ဘက်ကအိမ်ပြင်ဘက်ကိုဓာမီနဲ့ထိုးကြည့်လိုက်တဲ့အခါတောအုပ်လိုဖြစ်နေတဲ့ဝတ်တချပင်တွေနဲ့အပင်အောက်ခြေမှာခါတဝက်လောက်မြင့်တဲ့မျက်ပြင်ရှည်တွေဟူတာတွေ့ရပါတယ်။အိမ်နဲ့မလန့်မကန်းမှာတော့ဝတ်တချသားနဲ့ပြည့်လုထားတဲ့တသားရည်စင်ကြီးတစ်ခုရှိနေပါတယ်။အိမ်နောက်ဖက်မှာတောအုပ်ကြီးပဲရှိတယ်။အပေါ်ဓာတ်ကိုတက်ကြမယ်။ Okay Albert ။အိမ်ပေါ်ဓာတ်ကိုတက်ဖို့လေကားကိုကြည့်လိုက်တဲ့အခါတောင်တင်းထူထဲတဲ့လေကားတက်တွေကိုမြင်တွေ့လိုက်ရပါတယ်။အပေါ်ဓာတ်ကိုတက်ကြမယ်ဟိ။တနက်ကိုအသင့်ပြင်ပြီးအေဂရီတန်းကက်သွားတဲ့အယ်ဘတ်ရဲ့နောက်ကအိုလီဗာတို့၃ယောက်တန်းစီပြီးလိုက်သွားကြပါတယ်
บอกถ้ากูยอมได้ค่ะเอ็นเชี่ยมาปรีโบการีมีชีวิตเช่นนี้หนีไปจำเป็นอะไรพงลินลินเต้นหนีไปเอ็นเชี่ยกันอะไรน้าพักกูเห็นว่าได้ค่ะข้างนั้นข้างกูดูยังไปเอ้ยเบก้าเอ็นเชี่ยกันเนี่ยกันเลยข้างนั้นกูพูดบีข้างนั้นกูดำมีเนี่ยจีเลยได้ค่ะแต่กันเรื่องเดิมเนี่ยก้าวได้ชีวิตดีเลยไม่อยากก้าวหนูกูยินดูเลยไปต่อทุ่งนาไปกว่าบาลีเอ็บดีข้าจำเป็นมาพงลินมีชีวิตไม่อยากก้าวเนี่ยสังว่าก้าวได้ชีวิตดีเลย ถ้าก้าวไปทารุพิมพ์เนี่ยเดี๋ยวเราถ้าก้าวมันสูรถ้าทารุสวยมีมันตัวเอ๋ทูร่ารถทูซานเนี่ยกว่าน้องมาขันขันสิดีเลยตัวจีจามเลยน้องก็ไอ้ขันกูตัวบีถ้าก้าวพิมพ์ไม่เม่พิมพ์มันตัวเบาถ้าก้าวพับพิลุพิมพ์ไม่ยาร์เลยถ้าเทียจะใช้ทารุลำดีถ้าเทียจะใช้เอาลูนีรามาหมดอ่ะถ้าก้าวจะบีพิมพ์ไม่ยาร์ไปพิมพ์เอ๋เบก้ากูเนี่ยใจชีเนี่ยกันพิมพ์ไม่เม่ถ้าก้าวมาพูดน่าจะเลี้ยวไหลไปเลย ตัววิกว่ามารู้หูแค่ไหนมาไปตัวน่าจะมาดีนี้เราอะไรข้ามาพิจารณาไปเอจาระบอกว่าเมียนพี่เอาตัวไปลูกอารมณ์มาบอกเอเบอร์มารู้อารมณ์เป็นมันนี่จ้าบีเอเบอร์ก็ไอ้แค่ไหนวันตัววิจับบุเอ็งเนี่ยตั้งนักกูจำบ่ช้ากะมุ่ยอาบอกเตบีกินเล็กช้าเลยไปเอเบอร์งาเอาท่ากูเสียบีมีเอ็งตัวอยู่ไรอุ้มเอโอเคเบรนมาบาลัยไหมเบรนเอ็งได้ใจชิลล์ไอ้ไรแค่ลีมาเดน ไปยังไหนมาเดงก็ตอนนั้นเนี่ยจอบุเอกูข้างไหนมาทากีบีเอาท่ากูเส้นวาจาบาร์เลยเอาท่ากูยาวเด็กค่ะทุนท่าเรามีเองอ่ะยิงนี่ราจาวไปยังไงดามีเนี่ยมีเองกูเสียสิจิไรเด็กค่ะวิซ่ากงนี่ละตีเลยยาบาร์มาเดงก็ดามีเดลเนี่ยอินดาเตปูอินอพิกูพีดวาบาร์มีเองกูจีนี่เด็กเชยนายดันจ้าเลยอาลูตอนนั้นไปเชยนี่นายยิวดามีเนี่ยทูจิไรเด็กค่ะเชยนี่เวชานี่ละมีเลยยาราจาว เพื่อนจะอันดับพี่ตัวบาร์เลยเชนี่มาเว้ร็อกกิ้งเชก้าชินาอุซานีดาบ้าตุ้ยเลียบาร์โอ้ my gosh พยายามตาอะไรเดชเชยแค่เนี้ยนิยูดานีจ้าเลยอะไรจ้าเพื่อนก็อพยพไล่บาร์มาดิ้งเอาไม่เอาเนาะเพื่อนอพยพไล่บีเม่นิยูดังก็ยังไม่ตัวอะไรบีเจ้าเสียกองเดชกับไอ้พวกนั้นมาถ้าจ้าเลยอะไรจ้าเพื่อนก็ตาลายข้างอุตัวบีถ้าก้าวตรงเพื่อนก็ทำมีเนี่ยทูจีไล่เด็กค่ะ เนี่ยลงนั่งลงอ่ะเยี่ยนี่เนี่ยบีโกลงดูเนี่ยลูดิอากูมีดูเลยอะไรเจ้าที่แรงตัวบีเอ็มโบรักูปีเดตัวบารอเลยเพราะงั้นมาพิลาล์ว่าเอาท่ากูเส้นตัวรอมีเองอ่ะมีซากูมีเงี้ยมีอะไรเช่นมานายดันจ้าลูดามีเนี่ยทูจีได้ด้วยเช่นนี้ลงเนี่ยเอเบอร์ร็อกกิ้งเชียร์ก็ยูดีเอลูดาลุงอะไรตัวรอแรงตัวเลยร็อกกิ้งเชียร์ป้าเจ้าลูดเลยลูจีนี่ลูไม่เว้นใครเลยข้างในงานยี่ดันยิ่งทัวร์เลยน้าดูแต่โอเนสกับไอ้พวกนั้นท่าจ
တွေ့လို့မင်းတို့စီပြေးလာမျက်နှာကြီးကကြောက်စရာကောင်းနေကွာမျက်နှာနဲ့ရေဘက်မှာအမွှေးတွေအများကြီးပဲဟုတ်လို့လားကွာဘရန်ဟာမဖြစ်နိုင်ဘူးထင်တယ်ပေါက်ကရမပြောစမ်းပါနဲ့မာတင်ရောအိမ်သာတက်မယ်ဆိုပြီးအိမ်တော်ဖေးကိုထွက်သွားတယ်အဲ့ဘက်ကဘာမှထပ်မပြောတော့ပြီမဲ့အိုလီဗာကတကိုယ်လုံးဆက်ဆက်တုံနေတဲ့ဘရန်စီတွားကနှစ်သိမ့်လိုက်ပါတယ်မင်းကိုကြည့်ရတာတော်ကြောက်နေပုံပဲတအိမ်လုံးစစ်စေးလုံးကမင်းလဲပါတာပဲဘာမှမရှိဘူးလေမကြောက်ပါနဲ့ကွာ I swear Oliver ငါချိန်ပြောပါတယ်တကယ်မြင်ခဲ့ရတာပါအမြင်မှားတာနေမှာပါကွာမကြောက်ပါနဲ့ငါတို့ရှိပါတယ်မာတင်ကအိမ်သာတက်နေတော့ဘရန်ရဲ့အတန်ကြားလိုက်ရတဲ့ပြင်အိမ်ပေါ်ထက်ကိုတက်ပြီးတဲ့ခြေတံကိုပါကြားလိုက်ပြီးမဲ့အိမ်သာတက်လက်ဆနဲ့မှုဘရန်စီတွားလို့မရပါအိမ်သာကလည်းရေဆွဲချတဲ့အိမ်သာမဟုတ်တန်ရှင်းလို့ဖို့ရည်လည်းမရှိစက်ကူလည်းမရှိလေတော့ဘောင်းမီအိတ်ထဲကလက်ကင်ကွမ်းနဲ့သာတန်ရှင်းလှုပ်လိုက်ရပါတယ်အိမ်သာကအထွက်ဘောင်းမီစစ်ဆွဲနေတဲ့အချိန်မှာတရွတ်ရွတ်လာနေတဲ့အဖြူရောင်ရာတစ်ခုကိုမျက်လုံးတောင်းကမြင်လိုက်တာကြောင့်ဓာမီနဲ့ထိုးကြည့်လိုက်တဲ့အခါခေါင်းဝန်အဖြူဝတ်ထားပြီးဖြူဖွေးနေတဲ့သပင်တွေကိုဖားလာချထားတဲ့ကြောက်စရာမျက်နှာကြီးနဲ့အမျိုးသမီးကိုမြင်တွေ့လိုက်ရတာကြောင့်မာတင်လည်းဖျားတပြီးပြေးပေါက်ရှာပါတော့တယ် Oh my gosh တနာနာဘာဝကအိမ်ရှိကိုထွက်မဲ့အပေါက်ဝါမှာပိတ်ပြီးရက်နေတော့နောက်ဖေးပေါက်ကနေပြေးပါတော့တယ်အိမ်ပြန်ရောက်တဲ့အခါအိမ်ကြီးရဲ့ရှေ့ဘောက်ကနေအိမ်ထဲဝင်ပြီးအပေါ်ဓာတ်ကိုပြည့်တက်သွားပါတယ်အပေါ်ဓာတ်ရောက်ခါနီးမှာလှေကလေးကြားထဲကခြေထောက်ကိုဆွဲချလိုက်တယ်လို့ဖြစ်ပြီးလှေကားပေါ်မှာပေါက်ခုံလဲကျသွားပါတော့တယ်လက်အမြန်ထုတ်လိုက်လို့သာမျက်နှာနဲ့လှေကားမစောင့်မိပေမဲ့လှေကလေးဇောင်းနဲ့ရင်ဘတ်စောင့်မိပြီးအတော်နာကျင်သွားပါတယ်လှေကားအောက်ကိုငုံကြည့်လိုက်တဲ့အခါမှာတော့ကြောက်စရာမျက်နှာကြီးနဲ့ခေါင်းဝန်ဖြူကိုထားတဲ့သဖင်ပြူစုပ်ဖွားမိမကြီးကိုတွေးလိုက်ရတာကြောင့်နာကျင်တာကိုမေ့ပြီးရင်မက်ကိုလက်နဲ့ဖိကအိမ်ပေါ်ထက်ကိုတက်ပြေးပါတော့တယ်။လာပြန်ပြီနောက်တယောက်ဘာဖြစ်လာပြန်ပြီလဲမတင်။
ओलिवा मेरे मेघों को प्यामे पीने नहीं बे लगा प्याबी अमोह पीने वाले खना चारे खामा चोंडू के यारे चोंडू ओलिवारू तो प्याले पारोले अबर ब्रायन चोंगे यारा ने मार्टिन चोंगे यारा तू दूपिये नहीं थाले बागवा मारु डिन्या नायु बोलूरे ए तो बोबे गवा अनायु ले चारा बो मेरो तुम्हें चंबो ए आरो क्रीमो मावे इडो में थारो मटियाउ चेने एवर आरु ने डुडु चंबो ला इली आये उठारा ली हे गवा हमारा प्योर मनी ना नायु जाजु मैंने मोली ना ने टोवे शाबुनो पुन्जावे ए मोचा ने रे चीमा नाई छबीदा चाले यालू आलों लनू ट्वाजा बारे नाई धन चाले चाला एबा का क्रेमोगा ने सेना भी ओलिवारू में लबा नाईयू डमीने ठोजी लाई देखा नाई लेटन विया मने ली नाईयू न्योंबिया नहीं जा बारे मा आउटा सेंजी लाई उमे मेनू निगे जा एबा का प्यो प्यो सुजुने तना युगा डमीने आउटा को सेंदो बारे आउटा यो देखा नाई चेंदी लोशानी धन चाले यालू डमीने ठोजी लाई दे अरी छे मावे रॉकिंग छे का शीनों लुशानी रा नींदू ले आवारो रे मामा चौटा बु छाव मनी ने एल्बा बियो ले छे मावे इंशे उन्हें बाव मा जोड़े बोला रे लुये दिखू मिला यालु डमीने ठोजी ले का रिमेंडन राइफल तना कहीं हारे मोसे मुई पम्याई मुई ने न्यूदारिया गु मिला या राजा तना ने ठोचे ले पारे तना ने ठोचे ले डाने छबी द्वालु एल्बा ले नौगा पी ले द्वारे टूटे शीलिया रे मोसे मुई पम्याई मुई ने दुआ इन ऊजी ये बेबे मलामा का मशीनी रे तेरा इंगली दिलों ने गुंगे द्वारा जाओ एल्बा ले इंगली सी इम्यां भी दुआ भरे सेवी पले तेरा लाओ शीरे तेरा इंगली का कायनी स्विमी नी भावी यहीं ने नी रे तेरा रखागु अतासो फ़ोन भी इन्हें गु तना ने ठोचे नहीं भी में इन्हीं रे मा बदुमा मशीना जाओ एल्बा डांड ऑफ़ पितवा भ चंचारियाँ नी हैपी नी टूट्वा नी बारे तना कहीं ठारे दुगन द्वारा तिती चचा मिलाई पी में अगुन ठोट घारे पाउट है राशीरे इंडिया मा शिम नी रो एप्पस संसाया कहनी बारे इन्हें वन द्वारा ती जानी राजा लोगों ठोट पाउट कुशी नी में सुरा टूई लाई मी भी इन्हें वो चीदान लोगों ने वन द्वारी में चंगें एबे आउटर सेंडोरा तो जाने भी तो कुछ मिल पीने दरा। होटे ओलिवा, मालू तो आजी जाने। आने के में ओलिवा, ये मैं आउमी चराऊ ना निलू। यारे प्रयान, मिनी के, आने मार्टिन उबे तो जाना। मार्टिन, तना युला के। ओलिवा का मार्टिन उबे लाई भी, तमीने तना युला पारे। अरे ना, ओलिवा ने मार्टिन उठनिया, इंबी मामा रो माँ मैंने भी दो लुप्त निरे वध छाबिंदी लेन्दन बिने ने न्यान शीरी बे शिवार एल्बा बयाऊ निलम दी ओ खोजी जाने को एल्बा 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 मिम्बा माले एल्बा ओलिवारु निया ओ खोजा बी में एल्बा सिगा टोम्बियन दा मचा रा जाऊं सही बुनी जा भाभी मारु लुक्वे भी डिनर वाई शाजा में क� इन उजी पौड़ा माचंगे रे ब्रायन डे ओगारो। पौड़ा गुट्टे लाले चीदा चालू ब्रायन नासु नहीं पाले। चीदा गा इन्शी घमारे यटन दौरा चाओ ब्रायन गा ओमीले डे। ओलिबा मार्टिन टेंयो जा बिला। टेंय पीदा मचालू ब्रायन अठाबी मीले पे मारे। ओलिबा मार्टिन घामीने रली टेंयो ला जा बिला। एल्बा गुट सगाबियां ना मचा भी में अखाने को शौला निधन चाले याला जाऊं ब्रायन का खानवा को डमीने ठोजी ले पाए अखानवा में पोलारे दुगु मिलाई डाने ब्रायन का तना मियां यूबी ठोचे नहीं डे कमियां बतूले तना चाले तना कहीं हादुआ ब्रायन को सजी भी इनोपे को शौदा ना जाऊं ब्रायन मियां ठाबी तना को दें बिंगा नानी डे चरा को पोशा भी अखान खांबिंग योग देखा, नौपे खांवा माज़ भी, खाने को चीनी रे दुगु टूले देखा मारो, ब्रायंगा तना ने चेंग भी, कमियां बदु ले लूं मेनी रे, तना चला, तना मचाए पी मेरो, रिमेंडन राइफल तना कहीं हारे, मोसे चुन्ने दुआ,
Brian ngu leh ramu cibe, kahne ngu wen dua bal. Brian leh tenak tenbi bi, Raymond tenak kain hari tu wen dua leh kahngu shock dua bal. Ari liu wen dua leh kahnga, dekah pun mian leh kah pin diro. Kahne ngu belu wen dua leh sura, senza mian pih dua bal. Kahne mati ayau sini lu, dekah pun bi ram mian lah lu tuh mibi, dekah ngu nane kabi natau mai bal. Ari cima be, dekah jodih pun wen dua bi, leku song suai leh dajau. Kahne ngu sini ayau dua ga. Cepat lebi, lecak dua baru de. Tanah ni demi lelaga lu dua lu, amian pi kau buat halai deka. Kali mama time ni de, kau orang tu yang ku tabi, susu pun ni de sebenar ni pahlan jaga. Jauh si amian aji ni mai maju, mudah le raja. Brian sebenar muri tami, jadi muni tak dua baru de. Tanah ni demi u amian pi kau bi, kali ngu demi ni tuji le deka. Kau orang tu ni jauh si kau ni mai maju, matu ya robau. Kahne malah. Anak agam kau mah? Dami ni kan pernah guci lagi dekha, tetapi biru itu lomu tu leh bar. Tetapi biru leh aga atau secara leh apa ni bar? Biru dekha u suami lagi dekha mara, u sari suami bi biru awci mah, apa lagi apa ni bar? Biru dekha u piang pergi lagi cima be, nak coba ga cakap si atang ini, ye dah ini jalan lalu, lagi lagi dekha mara. Ni nak coba mah tu kan ni de, kau pun ada mah jiu mian tu leh raja. Brian Thailand dua bi. Tanah net cuci ngah pilai pime, jizan mah coba. Jiu sentuh bi, nauri jing pilai pime le, tanah tan coba lawa. Nima ji tengah caw si atan ini, je muda ji ipin, piu pui ni ramye loni gu, mian laya leka. Brian dia, duduk sasa dombi, cuci ziri pian ni bawi. Tegah si mian pui bi suai pui pime, tegah aga pui mah coba. Tegah gu agong suai pui pime pui mah lara caw, tanah di net tu, tegah awci gu cina kami. Tegahu cepatlah. Tetapi kuasa dari kama tegah awcika lulusan terlalu yang ini apa gani tenan ada mewu yang zon pin tobi aten tobi cepatlah. Macam aku musuh ni, ngaulu, aku lusa. Cerau tapi aku suruh raja, apa yang aku macam ni me, aku dah bayar tni bal. Bayang a, jangan cerau ni, nak pin kani bime, aci ni pin ni bal. Oh my gosh. Apian aku kuda bayangkan ni dek cing, lebar tau bi lani dek jago tu lalu, tapi ni terhujir dek ha, aku sama pape, kolong bi pin dek pin, cakup juga salau si dek melon longa piu piu ni bi, naya na pega atau cima dek, nana bawa umi ni dek ha, cak ala ane yongkan bi, aten tu tu bi me, cakup aku suruh raja, terlalu meja pin ni bar, tapi pin ni naku jual dek nana bawa iya, perayaan ni nane nikah ni bar. Nana bawa iu maci elu, nyelung mai thare cima, soya re nanda kuna du, saungli lu isade engui tadi, nak kau ni ani, jema tegu doin tora guda, ti laya baru le. Elba gu shamatu de song, Olivane Martinu yang song dia baru. Shalom tu gua, benih ma bapian ni lembut. Tu mahatna padu baru, sejauh buziam siwa umade, ngatih, tawa gu lay shani de labe. Membiarkan orang pilih mana Oliva. Tu biarlah mama. Aku dah naja juga. Oliva ni mati nuniya. Engu jisi yau deka. Eng si mah si ni deh denga. Alu lu lu ni dah mina lu. Tiaw mina tiaw cilek jawab. Alu pi dah le Oliva. Lima tiba denga lu ni bala. Apa pi am lekwa? Tiaw caw ni memih meli. Tiaw ni mah wini ni ku awu ni bung yale. Membiarkan mah jadi thala bi. Eng ni bung jazuka. Oliva lu niya. Eng ni bung lejane. Shenau lalu ni de rocking chain eh, Yue Shan ni de naik chain dia, ni tu ilah jawab ada. Oliver, dia ini orang harus sahun yang orang naik aja ni dano. Hode, bayar dia sani apa punya pun ni de tu lah. Oliver aga jamie u dami ni tuji bi, ni kong pentet jawab ada. Madin, jamie u jiza, tak kuku dia tak suruh hatu pi ni de. Hode, ciari orang harus syukur na ciari. Ari sucang ada kuku suruh doa lepo. Lah Madin, apa orang mah perayaan dia uteh. Apa hotel jalan? Okay Oliva, imo dah gua yaudah ka, Brian gua kahne mama tu ya lu, Oliva sesuatu dua bar. Belu kau ni le gua, terzul di dia masih jauh. Lu yaudah na yau masih dah suruh, ngaruh umi alai shani dala. Ari lu berpih metine. Oliva gua ino pih begu, daminya tuji lagi. Ha? Lu dua lama terdaja di bala. Oliva gua pih beo susun eh, terdaja di pihanjai ni dia si show dua bi, si langu cacingnya leka, terato one jini bar. Maren, dia ukuran lau. Apa perlu le? Di bawah kanan kau, jayfet hara gua.
Jesus Christ! ยูซูเย่เอาก้ามวยอะไรนิวเมก้าสวมีบ่าวเบบีกูนี่ทวันนี้บ่าวโอลิเวอร์ก็แค่เนี่ยวันนี้ยูซูดามินเน่ทูบีเดชะจีนี่เดชิมาแต่หน้ามองเด่นหน้าเนี่ยดูมาเด่นหน้าเนี่ยจ้าอบีตะคงสวยชาเลยเดียวจ้ามีหมอเปลี่ยนชาเลยบ่าวโอลิเวอร์ปีชาเจ้าเนี่ยแต่หน้าแตงก้าแค่เนี่ยมาเห็นชัดตัวบีน่ารีอุดว่าจ้าบ่าวโอลิเวอร์ก็กูดับบ้านเลยบีข้างว่ากูดามินเน่ทูจีเลยเดียก้าฮะแบรนด์ยังลงนั่งลงอ่ะพิจารณีบี เมเจอร์ทองท่านี่เดบรายันกูแต่เดี๋ยวจีนี่ก็โอลิเวอร์รู้เนี่ยชัดเจนท่าอะไรบ้างโอลิเวอร์ตีช้าอ่ะบรายันตอนนั้นเปียงว่าก็มีบุญว่าบีเจ้าลองเนี่ยตอนนั้นเนี่ยดูมาดิ้งคุยกันเลยจ้าตัวเลยเฉยมาโอลิเวอร์ก็บรายันซีบีบียังไม่กูคงกันเลยบ้างบรายันเลี้ยจ้าตัวนั้นเนี่ยเลี้ยเท่ากันนั่งกูสวยอยู่เลยเฉยมาบรายันยังไม่ลงนี่ก็ยังนี่ลาบีเจ้าเสียก้อนเนี่ยตอนนั้นจีนี่ยี่ไรบ้าง อะไรเนาะยูดีเอทายอะไรบีอพอกูจะพี่พี่มีเอาแต่ตัวรามีอะไรอะไรก็โอลิเวอร์ก็มาดิ้งกูเอ็งเอาท่าเซนบีบูเปลี่ยวเลยไปมาดิ้งเอาท่ากูพี่รู้งามาพี่ไหนกูไปกูตั้งนั่นมันได้พยายามจะเข็นดูข่าวไปโอลิเวอร์ก็ตั้งนั่นแหละกูเลยไปอ่ะแค่ไหนกูพี่ก็มาดิ้งกูตัวถูเลยไปอะไรน่าจะมาเนี่ยมารู้เอาท่ากูเซนมาพี่รู้ไหมมาดิ้งกูตัวบีเอาท่ากูเซนี่อะไรไหม เราเจ้ามาลงมาเจ้าเรากูมาจากขนาดเล็กจีนี่อะไรแปลงอ่ะเขาเนี่ยมีอะไรจะที่ลุนีบ้างพอกูเจ้าลุนีบ้างนาไรจ้าน่าไรจ้ามาเด้ออาเดนฮาซังบ้านพี่บุแปลงให้กูเร็วแต่เย้เว้นปูตัวไปเช่นนี้สกามาเปลี่ยนมาเด้เอาท่ายาวเด็กขามาเด้งอ่ะงั้นเราไม่ชอบอะไรนู้นโอลิเวอร์งั้นเราตั้งนับบีเกบีเอฟเอฟเอฟดีองชาร์ล์งั้นเราดีมาไปท่าเกล้อมาเด้ อาเดนฮาซังฮะเอ็มบีเอาออกชอบกว่าโอลิเวอร์เปียโรมาเดงก็เข้าเงียบไปเอ็มบีเอาเด็กที่อาเดนบีชอบไปเอ็มบีเอาเด็กฮะมาเดงอูยี่บ่ชาทลายไปแต่ยังอูดามีเนี่ยทูจีได้เด็กขามาโรยังไปวันไปเนี่ยมาจีพาวเวนฮาระยินดีเลยว่ะจีมีนี่เนี่ยโอลิเวอร์จีซังฮะน้องกูพาวทัดไปโอลิเวอร์ก็มาเดงกูเนี่ยสองบีเอ็งยี่หลังก็ชอบไปกูจีได้เด็กขาอาตาซาลามีปุ่นทักก้าตุยเดลฮอทวันนี้แต่ยังอูดูเลยว่ะโร อุลิวาก้าเจ้าจ้าเอ็นยูเช่นเช่นชัวร์ไลบีออกกันสปอร์ชั่งกูชกขาสกเทไลบาร์อะไรเนาะเชียนเอ็นเอากระดายงูสีน้องปีไลบาร์เลยงามยังไม่ยารู้อุลิวาไอ้ฉันเชียนเลยเล่นอะไรมาเด้อะคุปยาตนาอูเปลือกเชียนเลยสุดละเส้นสามยารู้ไม่ป้ามาลงในมังกูอุลิวาเตะเฮ็ดสีปุกันนี่เลยดูพงโนจีดีเบชเชียนอะไรไหมพงโนจีอูคุณีเบมาตัวเชียนเลย พวกงั้นอารมณ์เราไม่มีเบ้อตีตาผู้เล่าเนี่ยมันยี่กูเราพิจารณาดีดีตู้ตู้แต่เฮ้ยปุ๊กันนี่รู้ป่ะตู้ตู้ตัวนั้นกูยูร่าเรามูล่ะยูร่าเร่ถ้าสู้เกี่ยวกับสามชีรู้ป่าวป้าพี่ลงเกี่ยวกับสามชีอะไรมาเด้แปลงงั้นลีเร่เราไม่เอาแต่บีเนี่ยเจเน่ก้าวหนองที่นี่ตู้มาสว่างอะไรที่นี่กูว่าอ่ะงั้นอุตนาบีเกบีเอ๊ะเอ็บบะกูชาบ้าโอเคงั้นกูทักชาไหม อาเดนฮานอมาเดนเมมบามาไม่พิบูโอลิเวอร์ก็มาเดนเลยเทตนาเทบีบีแล้วกูตีนิสุกาอาปีไรบาร์เอลเปกูตัวชามิขณะนี้เอลเปนตูปยานาเกมิมาเดนก็อัตเตปิมิชูยินแล้วมาทองปยาไรบาร์เอลชีมาเบเอ็งอูจีเรียสันยาธานเนตูเจ้าเสียกาวเนฮาร์ดายเยโมดานีทวีบอลลาบาร์ฮ่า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 ฮ
Soan hari apa sih? Maru, kaitan bini ni tu, kami yang papa apa sih lu? Sudah malah kuah. Ngah tua bi, kena ni pelak ke me? Mee bapa macam siapa? Brian tu nampak tak ke me orang macam? Macam ngah, uli bagu pion bi, lemah tang pelak bal. Albert, hey Albert, Albert, mee bapa le? Albert, ngah tang cah la. Jangan hai pujat tua le cima. Aku cikah menyimak pilih yang dijauh. Cikau lebi, kau ne aku cik saumi ka. Terlihat wajah Albert dia.
नामे खोदान जालू तरीपियां ले लावारे तरीपियां ले लारे खामा अलेया उम्मीरे माउनुरे को जाऊनी रागु तरी ठारे मी बारे बेबे चेजिंगो का मखामियाने ना आऊं ना चेनलो नी बारे तनाने डमीले बेयाऊनी रे मतीवा अनादे सूरी जाऊं अतशिमुआबे मुवे नाउची नी बीमे ये चीरे डमीने तनाकु हमाउने मा सनवावा शापुई अम्योमी मती नहने यारी गु संता मिले बारे संता मिले यारी हा शिमोमोदरा शिबी असोन पे मा अपु लोनी री शीनी बारे अयूरे म्याला एबर एबर मिम्बा माले ओहे कौनी रे अतंगा ओलिवा ये अतंसुरा तीले देनाओ प्यान ठूले बारे ओलिवा मारी मा चेने याऊ नी रे एबर ओतंगु चाले देखा ओलिवा वंदा तो अभी में अतंग लाया गु मांसालु मिया किनी बारे एबर एबर मिम्बा माले मारी मा ओलिवा मारी मा मारी मा अतंग लाया निया गु तो साले देखा इंगुजी ये बेबे का किनी बारे अरे निया डवाई मा मेरा शीरी ने टाउलू चेनी रे फ्यूअंग वत चाबे निरा शीनी बारे ओलिवा मारी मा नादान जाला एलबा ये अतंगु ठजाला देना मेरा शीरी वो प्याबी अतंग लाया सी वो तपिए पिए ये शौक दुआ बारे एलबा का ले अलोंग पे निरे चेने मा अनंत सूरी वो शुशाई ये तनाने डामी वो अतेतन शानी बारे अलोंग पे निरे चेने आप या मचो नहीं नो ये अच्छीं जाला ने नहीं अतं सोंशु वारो में सुरा एलबा तो बहुत पाउनी बारे एलबा एलबा ओलिवा मारी मा अतं चाय निया का मीबो का मुंह पे मियाओ का पिने लो ओलिवा अंगों दो अभी एल्बर्ट वाले सोइं तो आगे बारे मैं भी निगु तो हुई हैं धमी ने ठोसा भी में शालू मटुई बाव सोचो ये बियां भी अतशी मुआ भी में तनाने धमी गु चूसा पंसा शापुई रेखा अजूसुरु ठेमारे जागा तना गु शाटुई गे बारे एल्बर्ले वंदा तो अभी खलोगु स्वन्य लाइट डॉले ओह माय गॉश तना तंगा छेदोंगा मियाओ का निठला रे तमु एल्बर्ट टियाओ थाउजो सिन्हा रे चेंदकुरे याओ नी बीसुरा ओलिवा नाले लाई बारे तना तन लाया सी मियाई नी गु टूबी द्वारे खा मियाई नी मशीबे नेचाउटी पिन्ने नी रे सबे पाले नी यार कु टूले या बारे एल्बर्ट एल्बर्ट ओलिवा मारी मा एल्बर्ट शीरे नी या हा नेचाउटी फोन नी रे नी या आउ मा पिचाऊ तेजा तो आगे बाबी ओलिवा का ये जीव तना ढीने ठू ये फिर भी तो आ नी या गा तनी या याओ मा प्यो नी रे नी यार कु तूने मिले पारे अपोगा ने तूने नीरे तंचारा ने एल्बर्ट ठाकुर मिमिता वंदा दुआ पारे ओलिवा हे ओलिवा ना तंचारा चारे एल्बर्ट चारे मैं तूने ये नियागा घासीरे निया तेरे में ओके तो कुकुने कागो था ना पंपुए में आओ माँ भामा में नियाओ डमी प्यो नीरे लोसी आशीरा लो ओके एल्बर्ट ओके ओलिवा का प्यो नीरे नियागा ने साबी पहले गो तना ढीने लाइट हुए खा एम भोंगा नेंगे चौड़े लड़ागु तरी ठाला ही बारे चौड़े निरे निया गु तना ब्याऊ ने ठोक भी स्वयं मालाई दे खा मारो छाव भी पहले लाऊ शीरे चेंगु निंदुई ले बार तरी ना एम भोंगु स्वयं मागा लान छाला ही बारो रे ओलिवा ओलिवा का डमीने चेने गु ठोजी लाई दे खा वंदा आया लब्या निरे एल्बर्ट गु टुले यारे पिए एल्बर्ट निंठारे अगा योजुरी गु टैंड ओ टुले बारे चेने का संघा भी लौता शी बारे एल्बर्ट डमीशा मिचरा ओगा योजुरी मोला ओलिवा प्योरे खा मा एल्बर्ट अगु मोजी ले बारे हो रे हा ना उ मीबिया था डमीशा में ना बेबे चीजें वो नानी रे एल्बर्ट मैं मेलो दिनिया का मेलो माफी में ओके ओलिवा ओके खना जा मारो योजुरी जागा लने डमीशा टू दो बारे डमी टू रने चचिन थो में डखे आगो नी भी मो मीमले नो बा डखे आगो दो भी मेरा मीने ठूबिया था अपो बलूटे अमले सुआ चीला उमे एल्बर्ट नयना मेजीरी माला प्योला एल्बर्ट का चेना यंगा मेजीरी वो खामा चिठारे ढाने ठूसवा ची भी मारे ओलिवा दासो घर में पिछा भी में अम्यों ने नयंग उसाई भी संडे ची दाउ ढाउलाई में ठूने अब याला ठू से भी दाउ टने भी अपो डला गे आधा वो पावी दा पिछा लाई ओलिवा का खामा चिठारे मेले अम्यों को पिछा पी ले पारे अरे ना एल्बर्ट का अम्यों ठाउ चेना यंगा ठूसा लाई भी लटपने स्वयं को चिले देगा ये जीरी पाठ भी ढाबे उठो तो बारे मैं आऊँ ओलिवा आधुरे एल्बर्ट ढासु कहना सा मैं ये तना ले जूते उठा आखुब जाना के में ओके ओलिवा ओलिवा का इन उजी से मशीन दे मार्टिन ठंगु मियां पी दो बारे मार्टिन ठंग यादे का ये लोग जो भी बजा का तब जाऊँगी रा मिलने यारो ओलिवा से में कॉम्प्लेट हो बारे मार्टिन ये पुणे ने ये लोगों लेने तक छाबी पे भी ले बारे तो भी मैं तो नहीं जाएंगे पे मियारा जाऊँ ले शॉबी
Madinya tenan ni, Brian tenan pun. Madinya dah mewu juga. Elbasi biru ada cing. Ini ujiannya ni, menyimpan apa ni dia jodoh ni ne. Sania kalau dia, jangan tenan dikah ni dia tengah. Cao cao boya, cao bola bar. Ini ujiannya si mah si ni dia tengah le, terjujur ne lusa ni bar. Uli bayar si tema, cao si je. Elbas lumia itu dah tui bi, elbasi biru baru le. Elbas si ni dia cingwa ujau dia ka, uli baga. Tanah tunggal si gah luar juri ucap bi, cikse cina lagi bar. Arinau, tanah luar juri u, cina cahaya deka. Elbar lelah milih ni alau da, yau bar. Elbar, mesti naga luar juri ni cilek. Okay okay. Elbar ka Oliver cahbi de, tanah luar juri u, tuju luar juri ni cina lagi bar. Elbar, apa awak suai deh me? Mereka jauh suai bi naya ucap kante. Tapi apa dek Oliver? Oliver ka, demi u mimi mau cahbi, Elbar tuai kuthar deh tanah luar juri u. Yang beli mah baka, beli lene suka ni bal. Ani no, ye bi mau tengah lai bi, cerau ni ye jiu kanga, opio lai bal. Tapi cah kero, eba, lewju suai bi cah lagero. Eba ka, tena ni demiangu, ini nak cori tuh tega, tena lewju gu lene panai suai ku, cina nayangu kami, cah lare ka, uli baka, ye bi mau cikam bi, tena lewju gu suai ting bi ni bal. Macam ke mabe, eba dia cina ngani cuchu momone, apin loka gu, jauh lah kebarole. Jemoh yau dana, apa ka? Nibin mau mampelan lagi bi, lesu ye, congdu gaya cawni, jauh biar lagi bar. Jesus Christ, di ni ama mimpi orang terdah ini terlalu mampu. Madi dia Oliver, maru seria amai biar lagi bi. Belu, hode Oliver, di ni aku lami dah ngama. Minta gaya mari Albert. Huh, ngata gu gaya tinggal itu, di lesu liu bawa, tak mula mami apa? Mewujud mau Albert, maru apa tengah jinib? Yuwa Oliver, ngau kene Yuwa, milenet doma wa. Elbaga lesu cobi Oliver ya bebelak guswega leklema subile bar. Jene ma yuzuri jiwa gua, tanilai dah cugu ni. Ngami na luyuri pinai ni Elba. Tikti jarab Oliver, yuri ya suini bi. Mesin bi la, hukau niyo. Brian ya tiawan bubi ngaru tanah ne pide. Padahal ada cegah shawnai mime, dudia ada cemah madeng uti doare. Hah? Jesus Christ, ada yang bapak tuan le? Ah, ada yang tidak bapak Albert. Oh my God, apa orang nampak kanehu ngawen cibi bi? Tangan yang bawa mah yuzu tu kudu le. Wosari ada suwi ni bi, muiya le suwi bi jo goni rau tuan bi. Ngah teno, terunga tari pupu abi jiri tuanu muiya suwi dua rapih me. Hari kanehu perayaan yang yau kira, kaneha tuan me jalu dekapya bi tuan bongya le. Kerja mah yuzu a, kawan hidup ye mah yuzu pih me Albert. Oli baru biasa ni jalan cuma we, ini uji siaga naik dan jalan ya bal. Naik dan jalan dah ni, elpan eh Oli baru, lepas naik u biar uji lagi jalan ka, naik leda ni ya, mana cawan naik u, yang biar ni bal. Belu pida le, nama ni ro, mana cawan naik orang thuni bi, leh orang cuti bala. Albert, ngaruh jauh ni le ni aga, mau pinjaman le utara ni a mian la. Hendri thami la, ngaruh pay le masau, hi le mengap. Eh, hode, mimpi orang hendri thami je uli ba. Amam eh, ngaruh dia ni masih ni le wni ni aga, atau santai le lu thami je. Kenapa ni uli ba? Dia ni a niu mang ngadi yang bora, ngatan le macau, leong le macau busuro, mimpi orang lu kenapa ni? Hari dia pobi tuja la si dia, ngah outa gu senji ni long, insi orang bawa lu dia ajar ni dah milai de. Ari luar tanah kain dah le. Muksi mui, mian mui dia le, cubi ni le. Mak tanah na cewi milai do, letoh doar le. Tunau kalai doar le, tetap ini tu lono buin doar le. Tak apa pun jido, berdua masih. Ini le uhu jido do mak jenah pukjar doar. Aku pukjar le cewi, cewi jenuh ling doar bi, kau ni dekuku sah mida, mami doar le. Aku ari ini beli doar le mak pukar do. Ngale mian beli tetap ini mudu, ni cawu di betul le. Eh, kami yang lade remainan rifle tanah kain dah le dua. Naya macam cara berjigaria lupa Oliver. Oh my God, perayaan belum lupa jam ni. Cik ni tua cik jam aku. Tanah tu ada bintang Albert. Lah, malah tu kain bintang. Ingu jisih uyo deka, madingu betul ya roba. Hah? Mading beliau tua ni. Mading dia dah hoye lah Oliver. Di mana tu rili? Tu uti cah santa bibi. Mati dia lu dan dia u tua ramya lah. Apa ni Albert? Huma tu izin.
Albert dan mitu hari mimpi uji lagi dekah, tu isah di gua mitu leher. Hode Albert, mimpi aku mahu minor, mimpi makan asam ni, tu isah di nak uji akan cerai. Abalai me Oliver, Oliver ne Albert tu, tu isah di nak uji akan lain, dan ia yang mah, ye jiwu tu suan ni dekah cahaya raja. Albert ne Oliver tu, dan cahaya ni aku, dan mimpi ne pelanu tuji lagi jawab. Ha, mana malah, hari tu ni lembut. Yeji itu suami dia Martin itu leher dia, Oliver ga Martin si kiri dua bal. Albert ga nani dia cerabu tau nabi Oliveru si gu hebe jin show dua bal. Martin, ni balau ni dah. Martin ga biar mepiwe Yeji itu dah lemiau ni sedu ni bal. Martin, balau ni dah leru mien ni dali. Oliver Martin ni nabi ma tengah lai bi Martin ni mana gu demi ni tuji lai dia, ni lom ni ga yeye ni ni lu Oliver lana jahap si dua bal. Oh my gosh. Albert, Martin ulah jian. Albert ga Martin yang sihir dua bi, mana aku cilai dia nak, payah tali bal. Jesus Christ. Albert ni Martin ul tiang ni dia cebi abi, Martin na kuabu, hampir ni cima be, Martin ga Oliver ul maci be, segala sab yo baru le. Martin entah ha, negu mula entah mau be, isa lila ni dahu, dari cahaya mija bal. Ah, mino mesui mau bu, mana me, David mila. Sungguh, David Mila. Tiap pensyen nama dia Lucas Osborne. Chicago Newman nabi, bangau punya Grill New. Tuh New demi nama dia Mr. Rookley. Demi ni awak sih, Mr. Rookley ada cendera. Tuh jauh Lucas pampensyen pihak wakil. Lucas ka hiza Hong Grill New Maria u Amerika kopi tiap jima bangten ni tanya. Maria ga tui ane yoga de. Tien yu sokhe de letama liyao le, piao chema la piao dua ke jare. Lucas ga amelai da wadana ato paare. Tu amelai da dojain tereksan om ho. Tiniya ma amela lai nire dudegu amel piang lai da. Tina da wai ma amela lai de dude piang meo la lu, lu piao tain tharari amya aji shi de. Ari mu lai keara ngabe. Aku leh api makan di Amerika yang sungguh aneh kah? Di ni ama tetap ingin itu tuker. Tapi itu di ingin itu nyampe kau ingat? Apa orang kamu tuh dama luka kangeyar? Mana nanai lama Lucas ka Rudy aku tanah bi akane kodwar? Biro tetap kau nama tenai de. Ari luka mati dewu. Lucas ka pelayan ini tumbi gatari yude. Yobirane, mati mesin pilihan hulu ye melonyu pautu bi asing lagi sahre. Tuhu mintu idare tu mana mia melon pautu de tabobe. Oh my gosh, Jesus Christ. Lejang tu beri u tau de. Tahu tu, cuy gua teh teh bi gatari yude. Hari cima tu ye bersatu ya, angui tuan ni de. Ha, payah dekhin. Melai de tu beri u mati mesin pi panwi. Ini bega tetap ima cutar. Tak kau yang cuma ini utuene. Atau limian yang sajare. Yuri u tetap ini awak cene u bicara. Tanah di u pesisbi dan dia mah mimuk bide. Tanah mimuk dan dia ro mamati. Apa lagi suria suye mampu. Tu le lumi makamu. Tu melai de karen. Jauh siapa kau ni mana poniu sutali si. Tu jang sungsan ya demiaga. Tu tanjau tarik binya ya ha, luda sahre Afrika ni ya mau binya, emat dah cepu kau ni, hari binya u, pertama kebas itu ema, tenja tanjau kira lu tiar, tiye do, nyasa na ilau ma ngau min dua bi, apik kau ni alu, nyabe jing ti dua gede, cece me ngau juna do, kane kau dua bi, nyelon liu pautu de, ngau tabi, ngau tau saja le. Lucas le, ngobau dah la, hidup dah la macam pelab. Tu jen tu tu, tu go tu pasal dia tengah TV, tadi dua gede. Tu langu Maria ga mipu iye. Lucas di dua biji ka, Maria ga tinggi le amian tu dua jam bima, dua lumiau. Maru lube, langsap piau ni de. Lado Maria le, asang api tiara bawa. Tinggi u lama biau la de tu mana mian, biar lama siu. Menu diau jual jalan gua, gua download biar, rocking chair load biar,
นายดันปี้เดซานียาดันปี้เดเมนูถั่วทอลุเมียรอมันตีบิเมตริธามิอองตุบยาลาลูกัสกูงาไม่ชินไหนมูตูอยู่ริโอมีชูมาเวเมนูลุเหมี่ยวเลยเนี่ยถ้าจองฮอรี่ลุยเยกูเรโกเป็นปูเลยอ่ะเมนูลุเหมี่ยวตัวเรคาเยดาพะกูอะคูเปียวเกราริโอเปลี่ยนเปียวปะไปบ่ฮะดาซูมารูบ่าตูจาเมกัวเอลบันเนออูลีบารูเมียจีบ่อถ่านชะไลบิ แม่ไล่เดียวกูสิทุกข์กาตู้บูเปลี่ยนมาเลยแต่ไม่แม่มาเต้นขนาดกูมาปุ๊กกันนี่เจ้เทปไม่ละก็มาดูจ้าบูเลี้ยงหันไอ้พี่เมนูมาเรียยูปลาจ้าอ่างมีชูเลยมาอูมีเจ็บไปเลยจะน้องมามีเจ็บไปเลยโอลิบ้าก็บ่มีไอ้เทก้ามีเจ็บกูเช็ดเช็ดทบีมาเต้นเลยเทกูเทปไปเลยไปเลยมาเต้งก็มีเจ็บหลังอยู่เลยบีตัวจ้ารู้ใช่ไม่ใช่รู้ตู้บูจะเทียช่วยเด็กงูดีมาชูมีสิเนี่ย โอเคมาตัวแม่ไม่ดีมาหนิแกเอลเบิร์ตตูดูวิญญาณแม่โอลิวาไม่เชื่อหรอกพี่บ้างล่ะยาร์เอโอลิวาเอลีตาสูเล่วิญญาณรับบ่เอลเบิร์ตเนี่ยโอลิวารู้แต่หน้าเต็มเปี่ยมีเอ็งหูจีเร่หูเงินตัวจ่าเรียกข้าสันนิยาพงว่าป่วยนี่บาร์เลยลีกเดนเนี่ยเอ็งเชื่อดีกันนาทีตัวเสดียูเล่มีเหตุนี้ยาบาร์เลยอะไรตัวเสดียมาเดียตัวดีเบเอลเบิร์ตเอ็งเชื่อมาหรอกบดูมาไม่ใช่เอ็งเอาไปกับข้าเนี่ยวิญญาณเอลเบิร์ตเนี่ยเอาแ
วัดเดชชาท่านเนี่ยปิลุท่าเลยสบายคงเชียร์ตะลุงมีด้วยเลยอ่ะบ้านสบายคงเชียร์ยี่เอามาแต่ท่าแต่ด่ายี่ตะลุงเนี่ยชี้นี่บ้านโอลิบาก็อ่ะแค่นั้นดามีเนี่ยทูบีจีนี่จริงมาเอฟก็แต่ท่าสบายคงเชียร์ยี่สิตัวบีดามีเนี่ยทูจีนี่บ้านสบายคงมามาเราโยนยี่นี่เด็กกว่าดีเนี่ยยี่เปียวจ้าท่าเนี่ยพี่น้องนั่งกว่าดีอยู่ด้วยเลยอ่ะบ้านอันนี้เนาะสบายคงยี่เอาก็แต่ด่ายี่อยู่พันจีได้เด็กค่ะแต่จีเต็นนี่เนี่ยยี่
တတလေးကိုဖွင့်ကြည့်လိုက်တဲ့အခါမှာတော့မျိုးညင်းညင်းအရည်တွေထည့်ထားတဲ့ဖန်ပလင်းတစ်လုံးနဲ့အတူအမျိုးမီမတည်တဲ့ပစ္စည်းတွေကိုမြင်တွေ့ရပါတယ်။အဲ့ဒီပစ္စည်းတွေထဲမှာမှညစ်ထင်းနေတဲ့ဒင်းကားပြားလေးနှစ်ပြားတွေ့လို့ဘောင်းမီအိတ်ထဲထည့်လိုက်ပါတယ်။ဒီအခန်းထဲကိုငါအရင်ဆုံးဝင်တာ။အဲ့ဒီတုန်းကဇပွဲကုံပေါ်မှာတင်ထားတဲ့မျက်နှာဖုံးကိုတွေ့လို့မင်းတို့ကိုချောင်းလန့်လိုက်သေးတယ်။ဇပွဲအောက်ကတက်တာကိုတော့တတိမထားမိလိုက်ဘူး။အိုလီဗာကအဲဘတ်ပြောတာကိုနားထောင်ရင်ခေါင်းတညင်းညင်းနဲ့စဉ်းစားနေပါတယ်။အဲဘတ်ဘာလဲအိုလီဗာ?မာတင်ခန္ဓာကိုယ်ထဲမှာဝင်ပူးနေတဲ့ဒေးဗစ်မီလာပြောတာအမှန်ပဲ။ဟောဒီတစ်သားစပွဲပေါ်ကအညိုကွက်တွေကသွေးကွက်တွေကဓာရတွေလည်းရှိနေတယ်။ခရောင်းဆက်တွေလည်းရှိနေတယ်။ဟုတ်တယ်အိုလီဗာ။ငါကတော့ဒီအင်ကြီးကိုမီးရှို့ပြလိုက်ချင်တယ်အဲလ်ဘတ်။ဘရိုင်ယန်ကိုယင်ရှားအောင်မယ်အိုလီဗာ။သူ့ကိုတွေ့တာနဲ့ဟိုမင်းမအယိုးကိုမီးရှို့အောင်မယ်။ Okay လေ။တိမ်လုံးအနှံ့ရှာကြတာပေါ့။အောက်ထပ်တစ်ခုလုံးအနှံ့ရှာဖွေပြီးတဲ့နောက်အပေါ်ဓာတ်ကိုတက်သွားကြပါလေ။အပေါ်ဓာတ်ကိုရောက်တော့အနားယူခဲ့ကြတဲ့အခန်းထဲမှာသွေးကွက်တွေနဲ့ကြောပိုးဣတရာလွယ်ပြီးဘာမှမတွေ့ပါ။လာကွာရိုးစုရှိတဲ့အခန်းကိုသွားကြမယ်။ Okay ။ရိုးစုရှိတဲ့အခန်းကိုရောက်တဲ့အခါမှာတော့ဟာ Brian ။တန်ကရင်မေးမှရန်နေတဲ့ Brian ကိုတွေ့လိုက်ရလို့ Oliver တို့နှစ်ယောက်တန်တော်ဖြစ်သွားကြပါလေ။ Oliver ရဲ့အတန်ကိုကြားတဲ့အခါ Brian ကလှည့်ကြည့်လိုက်တယ်။ဓာမီးရောင်အောင်မှာဖွေးဖွေးဖြူနေတဲ့မျက်လုံးနှလုံးကကြောက်စရာကောင်းနေပါလေ။ Ever တနတ်ကမလိုဘဲမတုံးနဲ့နော်။ဘရန်ကတရေဝင်ပူနေတာ။ तू မသိသေးဘူး။ငါသိတယ်အိုလီဗာ။လိုရမရချိန်ထားတာ။အဲလ်ဘတ်ပြောလိုက်တဲ့အချိန်မှာပဲဘရန်ကအပေါ်ကိုမြောက်တက်သွားပြီးလေထဲမှာရက်နေရကတဖြည်းဖြည်းနဲ့ရွေ့လာနေပါတယ်။အဲလ်ဘတ်နောက်ဆုံးနောက်ဆုံး။အိုလီဗာကအဲလ်ဘတ်ကိုအော်ပြောလိုက်ပြီးတနတ်ကိုမိုးပေါ်ထောင်ပစ်လိုက်ပါတယ်။တနတ်တန်တဲ့အတူအယိုးစုတွေကနေထွက်လာပြီးမျက်နှာချက်ပေါ်တက်သွားတဲ့အဖြူရောင်ရိတ်တစ်ခုကိုမြင်တွေ့လိုက်ကြရတယ်။အဖြူရောင်ရိတ်ကမျက်နှာချက်ပေါ်အရောက်မှာကြောက်စရာမျက်နှာကြီးနဲ့ကောင်းအဖြူရောင်ဝထားတဲ့ပုံသဏ္ဍာန်တဖြည်းဖြည်းပေါ်လာပါတယ်။မျက်လုံးနှလုံးကဖြူဖွေးနေပြီးဟာထားတဲ့ပါးစပ်ထဲကမီးခိုးငွေ့တွေထွက်နေပါတယ်။အိုအိုလီဗာဟိုမှာကြည့်စမ်းတွေ့တယ်အဲဘတ်ငါတွေ့တယ်။ငါပြစ်လိုက်ရမလား။ပြစ်လို့လည်းတေးမှာမဟုတ်ပါဘူး။ဘာပဲဖြစ်ဖြစ်ကွာတစီမာယူလို့ပြစ်မယ်။အဲဘတ်ကပြောပြောဆူဆူနဲ့တနတ်ခလုတ်ကိုဆွဲညှစ်လိုက်ပါတော့လေ။ဂျေလောင်နဲ့တနတ်တန်နဲ့တူကြည်စံကကောင်းအဖြူနဲ့နန္နာဘာဝကိုဖျက်ထွက်သွားပြီးတက်သားနိုင်ငံကိုဟုတ်ဝင်သွားပါလေအဲ့ဒီအချိန်မှာပဲဘရိုင်ရဲ့ခန္ဓာကိုယ်ကပက်လက်အနီထားနဲ့လေထဲကိုမြုပ်တက်သွားရကအောက်ကိုအချိန်နဲ့ဇောက်ထိုးကျသွားပါတော့တယ်ဟာဘရိုင်ကုန်းထလာတဲ့အခါလေဘင်းကဘေးကိုဆောင်းပြီးနှာခေါင်းထဲကသွေးတွေထွက်လာပါတယ်ခေါင်းဆောင်မျက်လုံးပြူပြီးကြည့်နေတဲ့အကြီးကကြောက်စရာအလွန်ကောင်းနေပါတယ်အဲအဲ့ဖတ်
Brian sejauh tu abi, tapi lama tu, tadi tu alam abi Oliver. Pasal dia anggur dia, terlalu banyak pilihan dia. Aku yang buih menyianai no Albert, ati dah tak belai. Oliver tu biasa ni jalan cuma be, Brian ah, lembah ni sih ni, Oliver si biasa tu abi, cuma aku sanggup nak jauh. Oliver lelak tu abi, nenek gangsa mi tu ada tu, dan minyak tanah le, lelak tu abah lor. Brian ah, lecah tu abi Oliver ye lebih unyet harajah. Oliver ada suci abi, pasal hari dia cing. Brian ya pasal tega, amai yang migo migo di tulah bi, Oliver ya pasal tegu, tuh yang tua bar. Ebal le, fikir ya pihat bot haga, Brian ya kau cebi, bicara lagi baru le. Kau pun itu tua bi, orang di pihat tua ga, Oliver ya kubo cah tua le Brian u, sama kau sah cing, Oliver u suatu bu bi tua le ka, anak u miao keng, Oliver ga, Brian u tumpel lagi bi, yaudie, macam thaya la bar. Oliver ya pungdan ga, umum mana rajang. Ebal cacing jadah lagi, cie ni u sangji kekan ni. Ebal temat hari time, Luca se wujung a, Oliver ya kure u, jauh tua ke bawi. Ebal tenan ne tocing thani jeng, Oliver ga, yuzu si ni dek dengu jauh tua bi, a yuri u, ni ni tadane kain tuai cie ni bawi. Kawan piu ne nana bawa ga, ni ne jebo ga ni tipi ni sen labi, Oliver ya legu kain ga, tu yuzu u, ya cie ni bawi. Macam ke mabe, ni caw misu le nyonya ga. Ini aku lama lagi mengenal raja. Mata aku ramah, wenpu ni deh. Dewi melaya leca sura. Elpa ti lagi bawi. Cakap siapa kau ni? Oh hebat ni tu. Akan ni apa itu lalu? Elpa ka, Oliver ya pangu, lemnya apa cara lagi bawi? Kui kene leteng jauh bawi, biar cara lalu. Jangan bawa dia pergi bawa, tapi lagi bawi. Di dekaro, Oliver biar macam mana bawi? Sana jinnya oh ini deh Oliver ya besar dia migo muri cula bi, jangan mo lulu ni bar. Elba le cing suero be, anaiu gere kangu bi bi, mienu yuji le deka, ina zit wajan ni dira tu le ya bar. Mien a ina zit kau gu pioga, muiya bo ay kangu suero le bi, ina zit langai bar. Tadi nao, bami ay dia migo gu mian tau bi, ina zit langha le ay kangu misu le bar. Ay kang misu langna ne, elba le. Yosu si dia kanggo, amian baby, Yosu bau, betul ni bar. Macam ni mabe, Yosu ya agam muiya, misuai langbarol. Kau punya nana bawa ga, elba gu bama malu ni me, tu Yosu gu cibi, tolong ni bar. Hari ini mabe, jamie mau lulu ni, oh ni dek Oliver ga, tu kau ni mesu gu kami, suai lelai dek mianaya rajang, elba obi dalai bi me, naucat wagai bawi. Ha, malu ni Oliver, malu ni. Kau sambi. Yelom ni sambiuga leca tuare Oliver besar tega, migo mui tu lara mianai dana. Elba le, anaiu gejar ekhane gu mian bibi, cobo ini juga, ini outa gu sambi baru le. Outa yau dana, misuan ni dek dah jau nene, ya cawu ni pui dha le, ini siapa mah yang ni tu gu mianai alu. Elba, cilan tung nene ya tuar. Martin, Martin ah, api gu mian cobo lehan ni piani dha jau. Elba le, ini mian gu mian tu lai baru. Hari nao, Martin ah. Nyacau di gu, naya nau mah subong bi, misuan ni deh tetajau ne, show baru le. Main di ni ani amian biro, main luri kau tibi, ngamah gera mamin le. Martin, Martin, tibi mela bukan ni deh Martin ah, biro kau bi, emora gu tetuara jau, elber langko bi me, meharo ba. Jaga mabe, nyacau di misuan lang bi, outar gulung, migori, honglang tua baru le. Kena jaga maro, outar ini naya misuan lang bi. Apa orang ni, bigo lom ni netu, minyong midau ni ba, telawal. Jauh saya asal naji ni, ohel dia asal ni semua, ini botak tuca dua rajang, apa le, luya ni aku, ini dua lagi par. Ini uji bega, luka se yuri u misut hari ni aku tuaji deka, bibong ni ma, yuri netu, tanji tan ni de, tanah tan legu ba, tu leh par. Apa le, ni naga ni cakap dia ubi, bibong ni aku, ini telai de. Mihong tau ni de, ini uji naga ni. Amian kuabi, wega ni ya cing di lecima. Yosu le si le cene ani, piala le milong ni di tulabi. Wate cha dorego pidora, ni laya bal. Tetapi misua dah ni ne tu, ing uji piu cha dorai kamaro. Elba le, tengah jentong yaku nasa de ni ne, ing uji u nasaunji bi, dan miu abu a, cie udaya, tuwa barole. Kena jama, amalu yudi a piu gua bi, leyang tanah yaga, ni yangu ba, ni laya bawi. Jinga taraga tanile jani ya bawi. Wadah cabi ni ne, ni yang si bini matu ya robe. Chow nuri
မျက်ပင်တွေနဲ့ river brush အပင်တွေပဲတွေ့ရပါတယ်။နေထွက်ရအရာကိုကြည့်ပြီးအမဲလိုက်ဖို့စတင်ထွက်လာခဲ့တဲ့မြောက်ရက်ဘက်ကိုခြေဦးလှည့်လိုက်ပါတယ်။လမ်းလျှောက်နေရင်ကမျက်နှာကချွေးတွေတက်ချလိုက်ချင်းနှကမ်းမွေးမုတ်စိတ်မွေးနဲ့ပမြိုင်းမွေးတွေအတော်ရှည်နေတာစမ်းသပ်မိပြီးအဘတန်တော်ဖြစ်သွားပါတယ်။အင်ဦးကြီးထဲမှာနှဲလောက်ရှိနေခဲ့ရုံနဲ့အခုလိုမုတ်စိတ်မွေးပမြိုင်းမွေးနဲ့နှကမ်းမွေးတွေဘာကြောင့်ရှည်သွားခဲ့ရတယ်ဆိုတာမစင်းစားတတ်တော့ပါ။အဲဘတ်ကူတတိယလိုက်ပြီးဘောင်းမီအိတ်ထဲကဒင်းကားပြားနှစ်ပြားကိုထုတ်ယူလာဒူးထောက်ထိုင်ချလိုက်ပြီးဒင်းကားပြားတွေကိုမြေကြီးနဲ့ပုတ်ကြည့်လိုက်တဲ့အခါရွှေအောင်တန်းလာပါတယ်ဒင်းကားပြားနှစ်ပြားကိုအသေးချာကြည့်လိုက်တဲ့အခါမုတ်စိတ်မွေးပမြိုင်းမွေးနှကမ်းမွေးနဲ့အနုသားတစ်ယောက်ရဲ့ပုံကိုဖောင်းကျွတ်သွန်းလုံးထားပြီးရုပ်လုံးရဲ့အောက်ခြေမှာတော့1890လို့ရေးထိုးထားပြီးရုပ်လုံးရဲ့အပေါ်မှာ Lucas Osborne ဆိုတဲ့စာကိုရေးထိုးထားတာမြင်လိုက်ရတဲ့အခါအဲဘတ်တန်တော်ဖြစ်သွားပါတယ်အဲ့ဒီနောက်ကျောဘူးအိတ်ထဲကပတ်ဆိုင်အထုတ်ယူလိုက်ပြီးဒင်းကားပြားနှစ်ပြားကိုထည့်သိရင်ခကြီးဆက်ပါတော့တယ်။ပြန်မလိုက်နိုင်တော့တဲ့အိုလီဗာတို့သူယောက်ရဲ့မိသားစုဝင်တွေကိုဘလို့ဖြေရှင်းပြရမယ်ဆိုတာတွေးမိပြန်တဲ့အခါယုံကြည်ကြမှလည်းမဟုတ်ကြတော့လာမယ်ပဲပြည့်တွေ့ဖို့သာဆုံးဖြတ်လိုက်ပါတော့တယ်။မြောက်ဖက်ရက်ကိုရှောက်နေရကအမှတ်သားလုပ်ခဲ့တဲ့ရှူဂါဘယ်ရီဘင်ကိုမြည်တွေ့လိုက်တဲ့အခါအဲဘတ်တယောက်အတိုင်းမသိဝန်တာသွားပြီးရှူဂါဘယ်ရီဘင်ကြီးစီပြေးသွားပါတယ်။ရှူဂါဘယ်ရီပင်စီကိုကြည့်လိုက်တဲ့အခါအမှတ်သားလုပ်ထားတဲ့နေရာကိုတွေ့ပြီမဲ့တင်ပြီးအပွေးတွေတောင်တက်နေပါပြီဘလို့ဖြစ်တာလဲနှစ်ရက်ပဲရှိသေးတယ်အပွေးပြန်တက်နေပါလားတခູ່ခုတော့မှားနေပြီတယောက်တည်းရည်ရွယ်ရင်ကမ်ပ်လုပ်ခဲ့တဲ့နေရာကိုဆက်လျှောက်သွားပါတယ်ကမ်ပ်လုပ်ခဲ့တဲ့နေရာရောက်တော့မိုးကဖြင်းနေလို့ထားတဲ့တန့်လည်းမတွေ့ကားလည်းမတွေ့ပစ္စည်းတွေလည်းမတွေ့တော့ပါဟာဘာတွေဖြစ်ကုန်တာလဲနေရာမှားမှဆိုလို့စခန်းချခဲ့တဲ့နေရာနှံ့ပိုက်ဆိုင်တဲ့ရှာကြီးတဲ့ကတန်ကြီးတက်နေတဲ့ကွန်ဘီးဖ်အမဲသားဘူးနှစ်ဘူးကိုတွေ့လိုက်ရတော့မှတရားသွားပါတော့တယ်အင်ကိုဘယ်လိုပြန်မယ်ဆိုတာမတွေ့တတ်တော့တောလန်းလေးတိုင်းလျှောက်လာရင်နှစ်နာရီလောက်ကြာမှာနှစ်ထပ်အိမ်တစ်လုံးနဲ့ကားနားမှာရက်နေတဲ့အမျိုးသားတစ်ယောက်ကိုမြင်တွေ့လိုက်ရလို့အားတက်တယောနဲ့အဲ့ဒီလူစီလျှောက်သွားပါတယ်အထုပ်ပိုးတွေလွေလာပြီးအမဲလိုက်ရိုင်ဖယ်သနက်ကင်ထားတဲ့မုတ်စိတ်မွေးနှကမ်းမွေးထူလပြင်းနဲ့အဲဘတ်ကိုမြင်တော့ကားနားမှာရက်နေသူကတန်တော်နဲ့ကြည့်နေပါတယ်မိတ်ဆွေကျွန်တော်ကစပရင်ဖီးမှာနေပါတယ်တော့ဝက်လာပြင်အဖွဲဒီနဲ့ကွဲသွားလို့ပါကားလည်းမရှိတော့ပြန်ဖို့ခက်ခဲနေပါတယ်ကျွန်တော်နာမည်အဲဗတ်တောင်တင်စွာစပရင်ဖီးမြူကဖိုကာအယောင်ပြကမ်းမှာလုပ်ပါတယ်ကားနားမှာရက်နေသူကအဲဗတ်ကိုခြေဆုံးကောင်းဆုံးကြည့်ပြီးကျွန်တော်နာမည်အော့စတင်ပါဘာကူညီပေးရမလဲကျွန်တော်ကိုစပရင်ဖီးကိုလိုက်ပို့ပေးဖို့တောင်းဆိုပါတယ်ပတ်စံပေးပါမယ်ဗျခင်ဗျားကိုကြည့်ရတာတော်ထဲမှာတော်ကြခဲ့မှုညားတယ်မကြသေးပါဘူးနှစ်ရက်ပဲရှိပါသေးတယ်14ရက်စနေနေ့ကမှတော်ဝက်ပြဖို့ထွက်လာခဲ့ကြတာအဲဘတ်ပြောလိုက်တဲ့အခါအော့စတင်ကမျက်မှောင်ကျသွားပြီးမဟုတ်သေးဘူးထင်တယ်ဒီနေ့က12ရက်စနေနေ့လေခင်ဗျရင်မားနေပြီထင်တယ်ဒီလာထဲမှာ15ရက်စနေဆိုတာမရှိဘူးဟမ်တကူကူတော့မှားနေပြီထင်တယ်ဒီနေ့က12ရက်စနေနေ့မေလ1989ခုနှစ်ဗျဖခင်ကြီးမှားနေပြီမဖြစ်နိုင်ဘူးလုံးဝမဖြစ်နိုင်ဘူးအော့စတင်ကအဲဘတ်ကိုစူးစမ်းတဲ့မျက်လုံးနဲ့ကြည့်လိုက်ပြီးခင်ဗျတို့ဘွေရဘယ်နှစ်ယောက်လဲ4ယောက်ဗျကျွန်တော်ရဲ့ Brian ရဲ့ Martin တို့အမှားကြီးကိုရဲ့ကားကဘာမျိုးစားလဲ Ford LTD အပြည့်အဝ Albert ပြောလိုက်တဲ့အခါ Austin တန်တော်ဖြစ်သွားပါတယ်ဒီမှာခဏဆောင်ခင်ဗျားကိုလိုက်ပို့ပေးဖို့ကျွန်တော်ဇနီးကိုအတိပေးလိုက်မယ်ကျေးဇူးတင်ပါတယ် Mr. Austin ကားနားမှာရက်ဆောင်နေတာ5မိနစ်ကျော်လောက်ကြာတဲ့အထိ Austin ထွက်မလာသေးတာကြောင့် Albert စိတ်ပူလာပါပြီမကြခင်မှာပဲရဲကားတစ်စီးနဲ့ Park Ranger ကားတစ်စီးတို့ရှင်းအောင်ရောက်လာကြပြီးရဲကားဘော်ကရင်းနှီးအောင်နဲ့ Park Ranger တစိုက်ကတ်ထားတဲ့ကားဘော်ကနှစ်ယောက်စင်းလာကြပါတယ်ရဲတပ်ဖွဲ့ဝင်တွေရောက်လာတော့မှပဲအော့စတင်အိမ်ထဲကနေထွက်လာပါတယ်ခင်ဗျားနာမည်ကအဲဘတ်တုံကင်စာဟုတ်ပါတယ်အော့ဖ်ဆာကျွန်တော်ကဘရန်ဆန်ပူလစ်ဒီပတ်မန့်အော့ဖ်ဆာဂျွန်ပိုက်ကာပါတွေ့ရတာဝမ်းသာပါတယ်အော့ဖ်ဆာရဲရရှိဂျွန်ပိုက်ကာကအဲဘတ်ရဲ့တနတ်နဲ့ကားမှာထိုးထားတဲ့အမဲလိုက်တစ်မြောင်သိမ်းယူလိုက်ပြီးကြံရဲတယောက်ကအဲဘတ်ကိုကားဘက်မျက်နှာမူခိုင်းကတကိုယ်လုံးစမ်းသပ်ရှာဖွေပါတယ်စိတ်တိုင်းကြရှာဖွေစစ်ဆေးပြီးတဲ့နောက်ကျောဘူးအိတ်ဒီကိုပါဖွင့်စစ်ပါတယ်အဲ့ဒီနောက် ID ပြပါဦးအဲဘတ်ကကျောဘူးအိတ်ထဲကပတ်စံအိတ်ကိုထုတ်ယူလိုက်ပြီးရင်မောင်းလိုက်စင်းနဲ့နိုင်ငံသားစစ်စီရေးကတ်ထုတ်ပြလိုက်တဲ့အခါရဲရရှိဂျွန်ဘိုက်ကာက ID နဲ့ရင်မောင်းလိုက်စင်းကိုစစ်ဆေးပြီးစကားပြောစက်တဲ့တနေရာကိုသတင်းပို့လိုက်ပါတယ်ကားပေါ်တက်ပါအဲဘတ်ဟမ်ကျွန်တော်ဖမ်းမလို့လားမေးမြန်းစရာလေးရှိလို့ပါဘလို့ကြောင့်လဲအော်ဆာစခန်းရောက်မှပြောကြတာပေါ့ခမရရဲ့မိဘတွေကိုလည်းဖုံးဆက်ပြီးအကြောင်းကြားအောင်လိုက်ခဲ့ပါဟုတ်ကဲ့အော်ဆာရဲရရှိကကားနောက်တကားဖွင့်ပေးတာကြောင့်အဲဘတ်လည်းကားနောက်ခံကိုတက်ထိုင်လိုက်ပါတယ်မကြခင်မှာပဲ
ရဲကားနဲ့ Park Ranger ကားနှစ်စီးကဘရန်ဆန်မြို့ကိုဥတီထွက်ခွာသွားကြပါတော့တယ်ရဲစခန်းရောက်တဲ့အခါရဲရရှိဂျွန်ဘိုက်ကမုတ်စိတ်ရိပ်ဖို့ရဲတပ်ဖွဲ့ဝင်တယောက်နဲ့ရဲအင်ကိုသွားခိုင်းပါတယ်မုတ်စိတ်မွေးပြမြိုင်းမွေးရိပ်ပြီးချိန်မှာဓာတ်ပုံရိုက်ဖို့ခေါ်သွားပြန်ပါတယ်အားလုံးပြီးစီးသွားတဲ့အခါရဲရရှိဂျွန်ဘိုက်ကရဲ့ရုံးငန်းထဲကိုဝင်ခိုင်းပါတယ်ထိုင်မှာအယ်ဘတ်ခင်ဗျားရဲ့တနတ်နဲ့ထုတ်ပိုးတွေတော့တက်တည်ဖြစ်နေခဏတင်းထားရအောင်မယ်ကျွန်တော်ဘာပြစ်မှမလုပ်မိပါဘူးအော်ဆာဘလို့ကြောင့်ဖမ်းရတာလဲခင်ဗျားကိုမဖမ်းသေးပါဘူးစစ်စစ်မေးမြန်းစရာရှိတာမေးမလို့ပါဟုတ်ကဲ့မေးပါခင်ဗျားတို့လေးယောက်ကလွန်ခဲ့တဲ့1989ခုနှစ်မေလကထွက်သွားကြပြီးကြောက်သွားကြတယ်ဆယ်ရဲ့ကြာမှာခင်ဗျားတို့ရဲ့မိဘတွေနဲ့မိသားစုဝင်တွေကရဲစခန်းမှာလူပြောက်တိုင်ခဲ့ကြတယ်ခင်ဗျားတို့နဲ့အတူအမဲလိုက်ရိုင်ဖယ်တွေနဲ့Ford LDD ကားပြောင်ပါသွားတယ်လို့မိသားစုဝင်တွေကပြောကြတယ်။ရဲတပ်ဖွဲ့ဝင်တွေနဲ့ Park Ranger အဖွဲ့တွေပူးပေါင်းပြီးရှာဖွေကြပေမဲ့တလားကြတဲ့အထိရှာမရဘူး။ရုံမြင့်တန်ကြားနဲ့သတင်းစာတွေကနေခင်ဗျားတို့ဓာတ်ပုံတွေနဲ့ကြော်ညာခဲ့တာတလားနီးပါးရှိတယ်။နှစ်လကျော်ကြာတဲ့အခါတောဝက်ပြစ်တဲ့အဖွဲ့တစ်ဖွဲ့ကဆက်သွယ်လာလို့ Park Ranger အဖွဲ့တွေနဲ့ပူးပေါင်းပြီးတွားကြတဲ့အခါ Wildlife Forest မှာခင်ဗျားတို့ရဲ့ကားနဲ့ကန့်မှုတွေ့ခဲ့တယ်။အဖွဲ့တွေစုပေါင်းပြီးတောင်းရင်ရှာကြရဟရင်နဲ့ရှာကြပေမဲ့ခင်ဗျားတို့မတွေ့ခဲ့ဘူး။ခင်ဗျားတို့ကားကိုအိုဇက်ရဲစခန်းကိုဆွဲသွားပြီးထိမ့်သိမ်းထားတာ6လကျော်သွားလို့ပိုင်ရှင်ကိုပြန်အပ်လိုက်တယ်။အခုခင်ဗျားပေါ်လာခဲ့ပြီ။ဘလို့ဖြစ်ပြီးနှစ်နှစ်ကျော်တဲ့အထိပျောက်နေကြတာလဲ။ကျန်တဲ့3ယောက်ပဲမှလဲ။အယ်ဘက်ကအဖြစ်ပြက်အလုံးစုံပြောပြလိုက်ပြီးမဲ့ယုံကြည်ပုံမပေါ်တာသတိထားလိုက်မိပါတယ်။ရဲရရှိဂျွန်ဘိုက်ကာကမဲပြုံးပြုံးပြီးပတ်ရင်းဂျာအရာရှိကိုမေးမောပြလိုက်တယ်။ခင်ဗျားပြောတာလုံးဝမဖြစ်နိုင်ဘူးမစ္စတာအယ်ဘတ်။ကျွန်တော်ပတ်ရင်းဂျာမှာတာဝန်ထမ်းဆောင်လာတာ6နှစ်ပြည့်တော့မယ်။ခင်ဗျားပြောတဲ့အင်အိုကြီးဆိုတာမြင်လဲမမြင်ကြားလဲမကြားဘူး။တခြားအမဲလိုက်တဲ့မိုးဆိုးတွေစီကအင်အိုကြီးရှိတယ်ဆိုတာအကြမ်းမိဘူး။ရဟန်းရင်နဲ့ကောင်းကင်ကနေကြည့်တဲ့အခါလဲတခါမှမမြင်မိဘူး။အမှန်တိုက်ပြောစေချင်တယ်မစ္စတာအယ်ဘတ်။ကျွန်တော်ချိန်ပြောဝင်ပါတယ်။လောလောဆယ်ခင်ဗျားကိုထိန်းသိမ်းထားရလိမ့်မယ်အယ်ဘတ်။ခဏနေခင်ဗျားရဲ့မိဘတွေရောက်လာလိမ့်မယ်။သူ့ကိုအချုပ်ထဲခဏထည့်ထားလိုက်ပါ။အချုပ်ခန်းထဲရောက်ပြီးမိနစ်30လောက်ကြာမှအယ်ဘတ်ရဲ့မိခင်နဲ့ဖခင်တို့အပြင်အိုလီဗာ၊မာတင်နဲ့ဘရန်တို့ရဲ့မိဘတွေပါရောက်လာကြပါတယ်။အိုလီဗာမာတင်နဲ့ဘရန်တို့ရဲ့မိဘတွေကအယ်ဘတ်ပြောတာကိုမယုံကြည်ကြပဲအမှန်တိုင်းဖြစ်စီဘူးတရားစွဲမယ်လို့ပြောပြီးပြန်သွားကြပြီမဲ့အယ်ဘတ်ရဲ့ဖခင်ကတော့သားဖြစ်သူပြောတာကိုချင်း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 နဲ့တွေးတောနေပါတယ်။အော့ဆာဂျွန်ဘိုက်ကဟုတ်ကဲ့မစ္စတာဂျင်မီ Wildlife Forest မှာနှစ်ပေါင်း30ကျော်လောက်တာဝန်ထမ်းဆောင်ခဲ့မှုတဲ့ကျွန်တော်ရဲ့မိတ်ဆွေကြီး Chief Ranger Mr. Ronnie ကိုဖုန်းဆက်ပေးကြည့်ချင်ပါတယ်။ခွင့်ပြုလို့ရနိုင်မှာဆက်ပါမစ္စတာဂျင်မီအယ်ဘတ်ရဲ့ဖခင်က Mr. Ronnie ကိုဖုန်းဆက်နေတဲ့အချိန်ညနာဝင်လက်သွားပါတယ်မစ္စတာရော်နယ်ကပတ်ရင်းဂျာကခေါင်းဆောင်နဲ့စကားပြောချင်လို့တဲ့အယ်ဘတ်ရဲ့ဖခင်ပြောလိုက်တဲ့အခါပတ်ရင်းဂျာအရာရှိကခေါင်းခါပြီးမစ္စတာဂျင်မီရဲ့လက်ထက်ကဖုန်းကိုစိတ်လက်မပါသလိုဆွဲယူလိုက်ပါတယ်စကားပြောဆိုပြီးတဲ့နောက်ဖုန်းကိုပကက်ပေါ်ပြန်တင်ပြီးခေါင်းတစ်ခါကလုံနေပါတယ်မစ္စတာရော်နယ်ကဘာပြောသလဲဗျဟာ Chief ကအဲ့ဒီအင်ကြီးကြောင်ကြားဘူးလေတဲ့သူတော့မမြင်ဘူးလို့ပြောတယ်သူပြောတဲ့နေရာက Wildlife Forest Area ရဲ့အရှိပဲ Woods Fork ပဲမှာဗျကျွန်တော်တော့မကြားမိပါဘူးအဲ့ဒီအင်ကြီးကအမှန်တကယ်ရှိခဲ့ရင်ခီးသွွားဧည့်သည်တွေပုံများလာမှာပေါ့ဗျာကျွန်တော်တို့လည်းဓာတ်ပုံတွေရုပ်ရှင်တွေရိုက်ပြီးတကဘာလုံးတီအောင်ကြော်ညာလိုက်မှာပေါ့အဲဘက်ကပတ်ရင်းဂျာရရှိပြောနေတာကိုနားထောင်ရင်ခေါင်းထဲမှာလင်းလက်သွားပါတယ်အော်ဖီဆာမာတရဲ့ကြိုးပုတ်အရင်မှာသူ့ကင်မရာရှိတယ်ကျွန်တော်တို့တွေဓာတ်ပုံရိုက်ထားတယ်အဲဘက်ပြောလိုက်တော့ရဲရရှိဂျွန်ဘိုက်ကမျက်ခုံးပိတ်တက်သွားပါတယ်ဆာဂျင်မက်ကီသူ့စီကတင်ထားတဲ့ကြိုးပုတ်အိတ်တွေသွားယူပေးစမ်းပါဆာဂျင်မိုက်ကယ်ထွက်သွားပြီးခဏကြာမှကျောဘုတ်အိတ်သုံးလုံးယူပြီးပြန်ရောက်လာပါတယ်။အယ်ဘတ်ကမာတင်ရဲ့ကျောဘုတ်အိတ်ကိုအမြန်ဖွင့်ပြီးအိုလံပတ်ကင်မရာလေးကိုထုတ်ယူကာရဲရရှိဂျွန်ဘက်ကရဲ့လက်ထဲကိုထည့်ပြလိုက်ပါတယ်။28ပုံတော့ရိုက်ထားတာပဲ။ကောင်းပြီလေ။အခုပဲဖလင်ဆေးပြီးပုံကူးလိုက်မယ်။ခဏထိုင်ကြအောင်။ရဲရရှိဂျွန်ဘက်ကအိုလံပတ်ကင်မရာလေးယူပြီးရုံးနောက်ဖက်ကိုဝင်သွားပါတယ်။45မိနစ်အကြာမှရေဆူနေတဲ့ဓာတ်ပုံတွေကင်ပြီးတန်တော်မျက်နှာနဲ့ပြန်ရောက်လာပါတယ်။ဟာခရံရဲမူးကြီးကိုဖုံးဆက်ခေါ်มาဖြစ်မယ်ခင်ဗျားတို့လည်း Chief ကိုခေါ်တော့ဗျာဘလို့ကြောင့်လဲ Officer John ဒီပုံတွေသာကြည့်ပြီးတော့ Albert ပြောတာအမှန်ကြီးဖြစ်နေပြီရဲရရှိဂျွန်ဘိုက်ကာရဲ့လက်ထဲကဓာတ်ပုံတွေကိုယူကြည့်ပြီး Park Ranger အရာရှိညလုံးပြူးသွားပါတယ် Oh my gosh သူတို့၃ယောက်နောက်မှာရက်နေတာအဖြူအောင်ခံဝန်းတဲ့အမျိုးသမီးပါလားမျက်နှာကြောက်စရာတော်တော်ကောင်းတာပဲနောက်ကအင်ကြီးကလည်းတော်တော်ဟောင်းနှောင်းနေပြီကြံတဲ့ပုံတွေဆက်ကြည့်ပါဦး Park Ranger အရာရှိကဓာတ်ပုံတွေကိုကြည့်ရှုပြီးတဲ့နောက်အွန်း Jesus Christ ကျွန်တော် Chief ကိုဖုံးဆက်လိုက်ဦးမယ်တော်တော်ထူးဆန်းတာပဲရဲရရှိဂျွန်ဘိုက်ကကလထိုင်ပေါ်ခြေပြက်လက်ပြက်ထန်ချလိုက်ပြီး
ခင်ဗျာရန်ကန်ကောင်းသွားတဲ့အဲ့ဘတ်ဒီဓာတ်ပုံတွေဒါမရှိရင်ခင်ဗျာထောင်ကြဖို့များတယ်ပတ်ဂရင်းဂျာအရာရှိဖုန်းဆက်ပြီးသွားတာနဲ့ရဲအရာရှိဂျွန်ဘိုက်ကကခရိုင်ရဲမှုကိုဖုန်းခေါ်လိုက်တယ်နိုင်ဝဲလောက်ကြမှာတော့ခရိုင်ရဲမှုနဲ့ပတ်ဂရင်းဂျာအကြီးကဲလူရှေ့စင်းနောက်စင်းရောက်လာကြပါတယ်ရဲအရာရှိဂျွန်ဘိုက်ကခရိုင်ရဲမှုနဲ့ပတ်ဂရင်းဂျာအကြီးကဲလူအသေးစိတ
Pirates ne Woodfrog ja ma phit nai ne. Ari bya ma White Oak bin ni mya de. Oh Sir John, di tat pon ni ko sit che ne atu athu ye ji lower file ni ne tain tha ba. Tadin thana ri ko ma pauk ja si ne. Chano akhu be pi ne auchou yi mu ko phone set chong ja lai me. Khyan ye mu ne Park Ranger a ji ke lo ni yaw, 3 ni yaw law phone call so pi ma. Khyan ye mu wa chano helicopter kho tha de. Chief ka chano ne lai ke. Officer John Biker ne Park Ranger a phwe ri ga Woodfrog ko tonin sha ja. Tu ba kho twa.ခုကစားပြီးအားလုံးလိုအပ်တာပြင်ဆင်ထားပါရဲရရှိဂျွန်ဘိုက်ကာကချက်ချင်းဆိုသလိုပဲစကားပြောစင်းနဲ့ဆက်သွယ်ပြောဆိုနေပါတယ်အဲ့ဒီအစီအစဉ်ကောင်းတဲ့ရဲမှုကြီးကျွန်တော်အဖွဲ့ကိုခုပဲသွားခိုင်းလိုက်မယ်နောက်5မိနစ်ဆိုစခန်းရှိကိုဟယ်လီကော်ပတာဆင်းမယ်ခရိုင်ရဲမှုပြောဆိုနေတဲ့အချိန်မှာပဲဟယ်လီကော်ပတာတန်ကြားပါပြီဟယ်လီကော်ပတာရောက်လာပြီအားလုံးအစီအစဉ်ဖြစ်သွားကြမယ်ရဲတပ်ဖွဲ့သုံးဘဲရဟန်ရင်နစီကတောင်တန်းတွေကိုရှောင်ရှားပြီးအမြင့်ပြတထောင်ကျော်ကပြန်တန်းရင်အင်းဦးကြီးရှိနိုင်တဲ့နေရာကိုရှာဖွေနေတယ်လို့ရဲရရှိဂျွန်ဘဂါတို့အဖွဲ့နဲ့ပတ်ဂရင်းဂျာအဖွဲ့တို့ကလည်းမြေပြင်မှာငင်းစီအဖွဲ့ခြေလျင်အဖွဲ့တွေနဲ့လိုက်လံရှာဖွေနေကြပါတယ်။ညနေ3နာရီကျော်လောက်မှာရဲရင်တစည်းကမီးလောင်မြေလုံးနေရာတစ်ခုတွေ့ကြောင်းသတင်းပို့လာပါတယ်။မြေပုံညွှန်းရအယ်ဘတ်တို့ရောက်ရှိနေတဲ့နေရာနဲ့မိုင်ဝဲခတ်တာဝေးပါတယ်။ရဲရင်ပိုင်လော့ပေးတဲ့မြေပုံညွှန်းတိုင်းသွားကြမယ်။ခြေလန်းကျဲကြီးတွေနဲ့ခြေတက်သွားလိုက်ကြတာမကြခင်မှာပဲရဲရင်ပိုင်လော့ညွှန်းတဲ့နေရာကိုရောက်ပါပြီ။မြေချောက်တီကပြန်နှမ်းနေပြီမဲ့မီးလောင်မင်းလို့ဖြစ်မနေတာအလွန်ထူးဆန်းနေပါတယ်ရဲရရှိဂျွန်ဘိုက်ကာတို့အဖွဲ့နဲ့ပတ်ဂရင်းဂျာအဖွဲ့တို့မြေပြင်တစ်လျှောက်ရှာဖွေနေကြချိန်မှာမီးလောင်ကျွမ်းထားတဲ့တနတ်သုံးလက်ကိုယင်တွေ့လိုက်ကြပါတယ်ဒီမှာတနတ်သုံးလက်တံပေါ်ဒီပဲကျန်တယ်ပြောင်းနေကိုင်းနေပြီဒီမှာလည်းဓာတ်သုံးချောင်းတွေ့ထားတယ်မကင်ကြနဲ့အောင်ဓာတ်ပုံရိုက်ပြီးမှအသေးချာထုတ်သိမ်းထားပါဟာကျွန်ကြသွားပြီစူးစူးညံ့ညံ့အတန်တွေထွက်ပေါ်လာလို့အပြေးလောသွားကြည့်ကြတဲ့အခါရင်းဂျာအဖွဲ့ဝင်နှစ်ယောက်နဲ့ရဲတပ်ဖွဲ့ဝင်တယောက်မြေချင်းနဲ့ပြုတ်ကြနေတာမြင်တွေ့လိုက်ရပါတယ်။ရဲရရှိဂျွန်ဘဂါတို့အဖွဲ့ကျင်းထဲကိုငုံကြည့်ပြီးမျိုးလုံးပြူးသွားကြပါတယ်။ကျင်းထဲမှာရိုးစုတွေပါလား။အော်ဆာကျွန်တော်ပြုတ်ကြခဲ့တာအဲ့ဒီကျင်းပဲ။အဲ့ဒီတုန်းကတက်သားအိမ်ကြီးတစ်လုံးရှိတယ်။ကျင်းထဲကပြန်တက်လာတော့မတွေ့တော့ဘူး။အရန်ထူးဆန်းနေဗျာ။ခမည်းပြောတာအကုန်မှန်နေတယ်အဲ့ဘတ်။ဒါဆိုအိမ်ကြီးကတနတ်သုံးနဲ့တွေ့ထားတဲ့နေရာမှာပေါ့။ဟုတ်ပါတယ်အော်ဆာ။အဲ့ဒီတနတ်သုံးနဲ့ကအိုလီဗာမာတင်နဲ့ဘရန်တို့ရဲ့တနတ်တွေပါရဲရရှိဂျွန်ဘိုက်ကာကကျင်းထဲရရိုးစုတွေကိုအပေါ်ဆွဲတင်ခိုင်းလိုက်ပြီးတနတ်သုံးလက်ရှိတဲ့နေရာကိုပိုက်စိတ်တိုက်ရှာနေပါတယ်ခဏကြာမှာတော့အေဘတ်ဒီခဏလာကြည့်စမ်းအေဘတ်ကရဲရရှိဂျွန်ဘိုက်ကာစီလျှောက်သွားပြီးလက်ဖွားထဲကအရာလေးတစ်ခုကိုမြင်တွေ့လိုက်တဲ့အခါယင်နဲ့စုတ်တက်သွားပါတော့တယ်အဲ့ဒါကျွန်တော်ရဲ့လက်စုကျင်းထဲကကဲထုတ်ပြီးလို့အိုလီဗာကိုလက်ဆောင်ပေးခဲ့တာခင်ဗျားပြောသလိုအတော်ထူးဆန်းတာပဲအေဘတ်ခင်ဗျားအဖွဲ့ရဲ့အယူတွေတော့ရှာမရတော့ဘူးကျွန်တော်ကကိုယ်တိုင်ကြုံခဲ့ရသူဆိုတော့ထူးဆန်းတာဘယ်လိုပြောရမှန်းမသိတော့ဘူး Officer John အဲ့ဒီအိမ်ကြီးထဲမှာနှစ်ရက်မှတကယ်နှစ်ရက်ပဲနေခဲ့တာတလောကလုံးကြဲအောင်လောက်အောင်တော့မမြင်ရဘူးကြီးငှက်တန်လည်းမကြအောင်အိမ်ကြီးမီးလောင်ပြီးတော့မှအလင်းအောင်နဲ့ပတ်ဝန်းကျင်ကိုမြင်ရတယ်အိမ်ကြီးမှနေခဲ့တဲ့နှစ်ရက်ကနှစ်နှစ်တင်းတင်းဖြစ်သွားတာဘယ်လိုမှမယုံနိုင်ဘူးကွာတောင်းရင်လာရင်လည်းမုတ်စိတ်တွေရှည်သွားတာအအောင်လို့မဆုံးဘူးအခုလေအိုလီဗာကိုပြေးခဲ့တဲ့လက်စုကိုအကောင်းပကတိတိုင်းပြန်တွေ့တာအတော်ထူးဆန်းတော့နေဗျာကျွန်တော်လည်းနားမလဲတော့အေဘတ်ဒီကိစ္စကိုခရိုင်ရဲမှုနဲ့ပြည်နယ်အုပ်ချုပ်ရေးမှုကဘယ်လိုစီစဉ်မယ်မသိဘူးခမရကြားခဲ့တဲ့အတိုင်းပဲဓာတ်ပုံလေးကိုတော့အထူးလိုအပ်ထားဖို့မှားထားတာကျွန်တော်ကြားပါတယ်အော်ဆာအေဘတ်နဲ့ရဲရရှိဂျွန်ဘဂါတို့စကားပြောဆိုနေကြတဲ့အချိန်မှာခရိုင်ရဲမှုနဲ့ပတ်ဂရင်းဂျာအကြီးကဲတို့ရဲ့ရဟတ်ရင်ဆင်းသက်လာတာကြောင့်စကားပြတ်သွားကြပါတယ်ခရိုင်ရဲမှုနဲ့ပတ်ဂရင်းဂျာအကြီးကဲတို့နေမျိုးကိုဆက်စီးပြီးရရှိထားတဲ့တပ်သေးတွေကိုကြိရှိပြီးတဲ့နောက်အော်ပရေရှင်ပြီးပြီလို့ပြောဆိုပြီးရဟန်းရင်ပေါ်တက်သွားကြပါတော့တယ်။ဘရန်ဆန်ဂျက်စကန်ကိုပြန်ရောက်ကြတဲ့အခါညနေ6နာရီထိုးကနီးပါပြီ။ရဲရရှိဂျွန်ဘိုက်ကာကရုံးခန်းထဲဝင်သွားပြီးတနေရာကိုဖုန်းဆက်ပါတယ်။အဲဒီနောက်အယ်ဘတ်ကိုလွတ်လွတ်ကျွတ်ပြန်နိုင်ပြီဖြစ်ကြောင်းနဲ့တနတ်နဲ့အထူပိုးတွေပြင်ကင်မရာကိုပါတင်းစီထားမှဖြစ်ကြောင်းပြောဆိုကပတ်စံအိတ်တာပြန်ပေးပြီးပြန်လှုပ်လိုက်ပါတယ်။
အရင်ညအိမ်ပြောင်းတဲ့အချိန်မှာရေမိုးချိုးဝှစားလဲပြီးညစာအတူစားကြတဲ့အချိန်မိဘတွေကိုသူကြုံတွေ့ခဲ့ရတဲ့နေရာမချွေးမချမ်းပြောပြပါတယ်ဖခင်ဖြစ်သူမစ္စတာဂျင်မီကခေါင်းတညင်းကြီးနဲ့နားထောင်ရင်တော်ထူးဆန်းတာပဲဟမ်အယ်ဘတ်မထူးဆန်းဘူးလားဒီကျက်ထူးဆန်းတာပြမယ်အယ်ဘတ်ကဘောင်းမီအိတ်ထဲကဒင်ငါးပြားနှစ်ပြားထုတ်ပြီးဖခင်လက်ထဲထည့်ပြီးလိုက်ပါတယ်ဖခင်ဖြစ်သူမစ္စတာဂျင်မီကဒင်ငါးပြားနှစ်ပြားကိုအပြန်ပြန်လှန်လှန်ကြည့်ရင်ဖောင်းကြွယူလုံးအပေါ်မှာလူကတ်အော့စ်ဘွန်ကိုရေးထားတာဆိုတော့နှကမ်းမွေးတဲ့ပုံကလူကတ်ဖြစ်မယ်အောက်မှာ1890လို့ရေးထားတယ်ဒင်ငါးပြားတွေကကိုယ်ပိုင်အထိမ့်မှတစ်ခုခုအတွက်သွန်းလုပ်ထားတာတစ်ဖက်ချမ်းမှာကမျက်လုံးတစ်လုံးတည်းလှုပ်ထားတယ်ဒင်ငါးပြားတစ်ပြားစီရဲ့မျက်လုံးပုံကမတူဘူးအဟောဒီလိုဒင်ငါးနှစ်ပြားရှင်ထားလိုက်ရင်မျက်လုံးတစ်စုံဖြစ်သွားပြီတွေ့လားအယ်ဘတ်โอ้ဟုတ်တာပဲဘာအဓိပ္ပာယ်နဲ့လုထားတာလည်းမသိဘူးအဲ့ဒါငါလည်းသိကျင်နေတာအတော်စိတ်ဝင်စားနေပြီမနေ့ပြန်မနေ့ခုနှစ်နာရီမှာစိန့်လူးဝစ်မြို့ကိုသွားမယ်အယ်ဘတ်အသင့်ပြင်တာဘာသွားလို့လို့လဲတဲ့စိန့်လူးဝစ်လိုင်ဘရီမှာလူကတ်အော့စ်ဘွန်ရဲ့သတင်းသွားရှာမယ်ငါရမ်းသိကျင်နေတယ်ဘာလို့သိကျင်တာလဲတဲ့မင်းတို့ကြုံခဲ့တဲ့အင်ကြီးကြောင်းနဲ့လူကတ်ကြောင်းသိကျင်တာထားလိုက်ပါတော့ဘာလို့မှလဲထားလို့မရဘူးအယ်ဘတ်ပေါ့ပြက်ပြက်မလုပ်နဲ့ဟိုမိသားစုတုံးစုကမင်းကိုလှုပ်ပေးလိုက်လို့ကျေနပ်မယ်ထင်သလားအထောက်ထားတက်တည်ပြဘူးကကင်မရာရောဓာတ်ပုံနဲ့ဖလင်ရောတင်ထားလိုက်ပြီမင်းဘာနဲ့တက်တည်ပြမလဲမင်းကိုအာမခံတော်မလို့ပဲလှုပ်ပေးလိုက်တာငါစိတ်ထဲမတင်မကြဖြစ်နေတယ်မနေ့9နာရီမထိုးခင်အသိမြင်တာ9နာရီထွက်မှစိတ်မဝစ်ကိုမနေ့17နာရီလောက်ရောက်မှာသတင်းစာဟောင်းကြီးရှာဖတ်ပြီးတော့နဲ့ပြန်ရမယ်သဘောပါတဲ့မိသားစုစကားဝိုင်းပြီးဆုံးသွားတော့အယ်ဘတ်လည်းအခန်းထဲကိုသွားကနနဲ့နီးပါးကင်းကွာခဲ့တဲ့အိယာပေါ်မှာစိတ်ချလက်ချလဲချလိုက်ပါတော့တယ်။စာဖတ်နေသူများပေမဲ့စိတ်လူဝစ်စာကြည့်တိုက်ကအကြတန်ကြားလာအောင်တိတ်ဆိတ်ငင်တက်နေပါတယ်။အယ်ဘတ်ရဲ့ဖခင်မစ္စတာဂျင်မီကသတင်းစာဟောင်းဖလင်နီကိုချွေးပြက်ပြက်ကြောက်အောင်ရှာဖွေနေရင်နေ့လယ်2နာရီလောက်မှာလူကတ်အော့စ်ဘွန်အမိနဲ့တနက်ကင်ထားတဲ့ဓာတ်ပုံကို1934ခုနှစ်မေလ14ရက်တနင်္လာနေ့မှာထုတ်ဝေတဲ့ Lancaster New Era သတင်းစာခေါင်းကြီးပိုင်းရဲ့အော်မငင်တွေ့လိုက်ရပါတယ်အယ်ဘတ်အယ်ဘတ်သတင်းစာဖလင်းတွေကိုရှာဖွေနေတဲ့တားဖြစ်သူအယ်ဘတ်ကိုလေးတန်တူးတူးနဲ့ခေါ်ပြီးပြလိုက်တဲ့အခါအယ်ဘတ်တအောင်တော်ဖြစ်သွားပါတယ်အမြိုင်းမွေးမုန်းစိတ်မွေးနှကမ်းမွေးတွေနဲ့1912ခုနှစ်ထုတ် Remington Morris Extreme Automatic Rifle တနက်ကင်ထားသူဟာအင်အူကြီးရဲ့နေရာမှာချိန်ထားတဲ့စီစည်းပကြီးကားရရသူဆိုတာအယ်ဘတ်သိလိုက်ရပါပြီသူပဲတဲ့သူပဲတို့လိုပြောပါကွာမောင်းလူကန်နေရမယ်sorry တဲ့အဲ့ဒီလူမအဲ့လူအစ်စ်ဟိုအင်ကြီးတွေကပကြီကားတွေကလည်းသူ့ပုံမယ်ဒင်းကားပြားတွေကပုံတယ်သူ့ပုံမယ်အဲ့ဘက်ကဖခင်နဲ့တူသတင်းစာအဟောင်းဖလင်ကိုဖတ်ကြည့်ရစိန့်လူးဝစ်မြို့မှာနေထိုင်တဲ့ United Site ပုဂ္ဂလိကဗန်တထေးကြီး Lucas Osborne ဆိုသူပျောက်ဆုံးနေကြောင်း Lucas Osborne ဟာ1899ခုနှစ်မှာ Greek နိုင်ငံအေသင်မြို့မှာမွေးဖွားခဲ့ပြီး1909ခုနှစ်မှာမိသားစုနဲ့အတူ American နိုင်ငံကိုပြောင်းရွှေ့နေနိုင်ခဲ့ကြောင်း1914ခုနှစ်ပထမကဘာစစ်ပွဲမှာပါဝင်ခဲ့ပြီးနှစ်နှစ်ကြာတဲ့အထိပျောက်ဆုံးနေတဲ့ကြောင်းစစ်ပွဲကြီးပြီးဆုံးသွားပြီးတဲ့နောက်1920ခုနှစ်မှာတောင်အာဖရိကတန်ဇန်နီးယားနိုင်ငံမှာလူကတ်အော့စ်ဘွန်ကိုပြန်လည်တွေ့ရှိခဲ့ကြောင်းအမေရိကန်နိုင်ငံကိုပြန်လည်ရောက်ရှိလာပြီးအမေရိကန်လူမျိုးဘန်လုံငန်းရှင်မစ်ရူကလီနဲ့အိမ်တော်ချကသမီးနှစ်ယောက်ထွန်းကားခဲ့ကြောင်း United Insight ပုဂ္ဂလိကဗန်တထေးကြီးလူကတ်အော့စ်ဘွန်ဟာ Republican Party ကအမေရိကန်သမ္မတဟာဗီဟူပါကိုအဆအဆအရရာကူညီပေးခဲ့တဲ့သူဖြစ်ကြောင်းစိတ်ဝေဒနာခံစားနေရသူဖြစ်ကြောင်းနဲ့ပျောက်ဆုံးနေတာနှစ်နှစ်နီးပါးရှိပြီဖြစ်တဲ့ကြောင်းရေးသားထားပြီးလူကတ်ရဲ့ဓာတ်ပုံနဲ့အတူအဆောက်အဦတစ်ခုပုံကိုပါဖော်ပြထားပါတယ်။ဒီဘီအယ်ဘတ်ဒင်းငါးပါးရဖို့ဟာမျိုးလုံးကဘန်နဖူးစီရတစ်စိတ်ပဲ။ဟုတ်တယ်တဲ့။အယ်ဘတ်ရဲ့ဖခင်မစ္စတာဂျင်မီကသတင်းစာဟောင်းဒီကိုအတော်မှွေးနောက်ဖတ်ရှုပြီးတဲ့နောက်အယ်ဘတ်ရပြီ။မတို့ပြန်ရမယ်။Yes, did. အပြန်လမ်းမှာတော့အဲဘတ်တို့တားဖားနေရောက်အတွေးကိုစီတဲ့ငြိမ်သက်နေကြပါတယ်။လူကတ်ပြောင်းနေတာအခုဆို44နှစ်ရှိပြီ။ခရံရဲမှုကအင်ကြီးเจ้าကိုဘာကြောင့်အထူးလို့ဝယ်ခိုင်းတာလဲဆိုတာမပြောတတ်ဘူး။ဘလောက်ပဲလှုပ်ဝက်ပါစေအင်ကြီးကိုသွားရှာကြတဲ့သူတွေကတနည်းနည်းနဲ့ပေါက်ကြမှာပဲလေ။ဒီမဲ့အဲဘတ်တရားခံလဲမရှိမျက်မြင်သက်တည်လည်းမရှိတော့တဲ့အမှုကအချိန်ကြာလာရင်ပိတ်သိမ်းလိုက်ကြမှာပဲ။ဤသူတွေတည်သွားရင်ပိုရှုပ်ထွေးကုန်မှာစိုးလို့ထင်တယ်။အမဲလိုက်တဲ့သူတွေပျောက်နေတာ1932ခုကတည်းကသတင်းစာထဲမှာရေးထားတဲ့ပျောက်ဆုံးစီးရင်က14ယောက်သတင်းသမားတွေမသိသေးတာရှိအောင်ပဲ
Sungguh, Dewi Mila tiada sungguh ni dah dengar siapa yang aku. Tak kuku tujuan ni deh. Dah jauh ludi mekanya nak pih men. Lukas ka luduita ludasare sura mau pinya tuh pih men. Ngajaburaro ludasare duriya sikatane. Swasta si jare deh. Tak inilah milang tuara orang. Asal nama dia usura atau senja akade. Ngadui mila Lukas ka mau pak tuara pih nai ni. Tak ada li, tak cuci sariya, lain mila. Tuilu memilih nari, hanya aji sih deh. Cenol leh mesin zara tu, mesin zara ni bani lo Albert, anai ulah. Inyau do, nyasa satau ini, tuhan eh inyau ini jauh ni, mana ka saji deh ma, terinsa ahau ni siapa do, Lucas jauh ti demi a, sambil pelanja bar. Satau busy deh ka, mibari ka, TV ni jahbi me, apa karo, sosok sih, ayah kuen doa ke bar. Tanilani mana sedenai ma, mibari pentuan ini kai. Tengah biagu suasai homo tilu lajau, sesibu, apa dia pentuan dora, engan ini niti pentuan keba. Apa yang mibari ga sesibu bi, yeskan esyoni gu pungsa meja bi me, bama matuja kebau. Bodu ni mana maro, dubiau tengjala jabal. Seneni ma, longeran nene ga, togo layu kemcara ni ama, apa ye niang, EMC, madeda kau. Pak Ranger apuaga mintu ikhijar bare. Kabo ma bedu ma masih lajang. Pak Ranger apuaga cikai gu satu jare ka. Pak Ranger cikai gu leh usang bi. Kese iya hanye ne. Inguji cikai leh sura niaga. Tuaya usahu jare ka. Nyakemo ma mau leh leja ni leh tu. Yahanye mo leh balare. Pak Ranger cikai ga mintu leh bare. Pak Ranger apuari yau tuaji maro. Mau kong pin ni leh tu. Suelan cikai leh ka. Elpe pin ni leh pin. Hampir penilaian melonong-lonong ni mah, dengan apa nak kuteh rabi, dengan apa ada sega, melonong pun dana ni penilai bar. Tanen lah ni kerja pihak dua kerja elbah, ni nak bawa tuiri new maybe, caw tuiri new awal lalu, pokok aja masih dulu, anna leh macam tu iba. Elbah ye tesong yang lekis agul eh, pinen mukurai, elbah ye mibar ini ni nabi, tadien pungai bi me, ludiin ludiin sanga, pihak dua kerja bar. Tadien amari ga, elbah tesong yang lekau ingu, potoh bu. Inguji sih kerja sura niaga tuah jenjar dulu. Tujuan lo ne, asal inguji u lila jenduri mihapi abi me, asal yang a, ari niaga, tanpa nemi tamalai bi. Pak Ranger liya opwe gu, tawon jing lay, ninya mepya, sangsau sih kebar. Niaju di jare tu ucuaro, takadian inguji u mihapi, inguji epo ma, miguri poni dehlu pujar bi me, ari dereha, api ingu tuah malake bau. Netui jalaran ne mih, tujuan ne asal ingi jang le. Mimi pepe aku pihak ke jawab awi. Kanda tabi thara agul eh, longer eh sesuatu ni kerja pihak dayi bige awi. Aku lo eri ni ama, pihak jang cacing ngeli diku sini ke awi. Ematan caw sya kambi tuzan eh, Lucas Osborne sura tu sini di dalam, masih do bilah sura api. Elpa dia le, NOG ma, tengah yang liang ne tu sini bilah sura agul lo, betul ma, ti nai me mau do ba. Lesi anda di mana cenegu api nasi ni jare ciswa do peritnya alung me mengelawa. Di ni ma insekre zalan liaro. Tuzane tase inguji sure. Seguin zawe zalan kauli ciparitnya. Tazai mema songzai bi. Ikan api nasi ni jare ciswa do perit tujuan tiaw cinciu jesu amyaji tenshi bare. Abai male zalan kauli di tersepi umamu. Cenoye cheneliu subscribe blog dah bijau ne. Selamat tidur di negara ini bu. Lodi kau nong lirik negeri Jawa lu. Atu mita ya kemarin mian. Jema cantaro mujawazi. Cenol lingu hamak mian.